ကဲတရားစတင်ပြီးဟောကြနာယူကြရအောင်1366ခုဘာကောင်လာခွေနိစင်ကြံကြောင်းတင်တော်ကြီး၌ဟောကြားတော်မူအပ်သောလုံကြုံသောဘဝတရားဒေသနာတော်ဒီတရားဒေသနာတော်ကိုသတ္တညုတဉာဏ်ရှင်မြတ်ဗုဒ္ဓကိုတော်တိုင်ဟောကြားတော်မူခဲ့တာဖြစ်ပါလေဒီတရားတော်ကတော့တန်ယုတ္တနိခေတက္ကာတာဝေကတန်ယုတ်ပါဠိကောတလတန်ယုတ်၌လာရှိတဲ့အတ္တရက္ခိတသုတ်တံကိုအခြေခံပြီးတော့ဟောကြားပေးမှာဖြစ်ပါလေဒီနေ့တရားနာပိတအပေါင်းသူတော်ကောင်းတို့တည်းမိမိတို့အားလုံးလုံခြုံတဲ့ဘဝကိုလိုချင်ကြတယ်လို့ဦးစင်ပြောမယ်ဆိုရင်မမှန်ဘူးလားမှန်ပါဘူးအလုံးဟာလုံခြုံတဲ့ဘဝကိုအလိုရှိတဲ့ပုဂ္ဂိုလ်များသာလျှင်ဖြစ်ကြပါလိမ့်လုံခြုံတဲ့ဘဝဆိုတာကဘယ်လိုဘဝမျိုးကိုပြောတာလဲဘယ်လိုဘဝမျိုးကိုလုံခြုံတဲ့အဆောက်အအုံရှိတဲ့ဘဝဘယ်လိုဘဝမျိုးကိုတော့လုံခြုံတဲ့အဆောက်အအုံမရှိတဲ့ဘဝလို့သိဖို့ကတော့အလွန်တရာမှအရေးကြီးပြီလို့ပြောမယ်ဆိုရင်ပြောနိုင်ပါတယ်အချမ်းရံတွေအဆောက်အအုံတွေအလွန်တရာများပြတဲ့ပုဂ္ဂိုလ်တွေကိုတွေ့ရတဲ့အခါမှာဟောဒီလူတွေကတော့အဆောက်အအုံရှိတဲ့ပုဂ္ဂိုလ်တွေပဲဆိုပြီးတော့မိမိတို့အားကြကောင်းအားကြောက်ကြပါလိမ့်မယ်ဒီလိုအချမ်းရံကြိုးစောတွေရှိနေတဲ့အချမ်းရံအဆောက်အအုံတွေရှိနေတဲ့ဘဝမျိုးကိုရရှိထားတဲ့ပုဂ္ဂိုလ်တွေဟာတကယ်အဆောက်အအုံလုံခြုံတဲ့အဆောက်အအုံလုံခြုံတဲ့ဘဝကိုရရှိထားတဲ့ပုဂ္ဂိုလ်တွေလို့ခေါ်နိုင်မခေါ်နိုင်ကတော့အလုံးစုံတည်တော်မူတဲ့မြတ်စွာဘုရားရှင်ဟောကြားတော်မူတဲ့ဒေသနာတော်နဲ့ချိန်ထိုးလိုက်ပါမှမိမိတို့အနေနဲ့အမှန်တရားကိုသိနိုင်ကြမှာဖြစ်ပါလေ။လောကမှာနေမင်းပွင့်ထွန်းတော်မူခဲ့ခြင်းမရှိဘူးဆိုရင်ဒီလောကလုံးဟာအမှောင်တိဖုံးလန်းနေမှာအမှန်ပဲ။ဒီလိုပဲလောကမှာဘုရားကြီးဟူသောနေမင်းပွင့်ထွန်းတော်မူခဲ့ဘူးဆိုလို့ရှိရင်ဒီလောကလုံးဟာအမှန်နဲ့အမှားကုသိုလ်နဲ့အကုသိုလ်မသိနိုင်ဘဲနဲ့အမှောင်အတိဖုံးလန်းနေတဲ့လောကကြီးတစ်ခုသာဖြစ်နေလိမ့်မယ်လို့ဦးစင်းကသဘောပေါက်တယ်။ဒိယနာပိသက်လည်းသဘောပေါက်မယ်လို့ဦးစင်းယူဆပါတယ်။ဒါကိုပဲရည်ရွယ်ပြီးတော့မိမိတို့ရရှိထားတဲ့ရခဲ့တဲ့ဘဝလေးကိုလုံခြုံတဲ့ဘဝတစ်ခုလုံခြုံတဲ့အဆောက်အအုံရှိတဲ့ဘဝတစ်ခုဖြစ်စေခြင်းတဲ့စန္ဒတတ်တဲ့ဒီနေ့ဒီတရားကိုဟောပြီးမှဖြစ်တယ်တရားတော်ကိုမဟောကြားပြီးမှတရားပိုင်ရှင်ဖြစ်တော်မူတဲ့ဒေသကထွတ်ထင်ဘုရားရှင်ကိုတရားဟောတရားနာပိသက်လူခေါ်ဆိုနိုင်တဲ့ဥစဉ်တို့တွေအားလုံးပဲလက်စေပြန်ထိတ်မှမူပြီးတော့မြတ်စွာဘုရားရှင်ကိုရှိခိုးကြောလိုက်ကြရအောင်ဘုဒ္ဓောဘောဓာယဒေတိတိထံတော်ယောဓမ္မထာယသာဓမ္မထာယတံတော်ဓမ္မံတိနောဝါဒရဏာယသာနေဘုဒ္ဓောနိဗ္ဗာနထာယတံလောကသရဏံနမိလောကသရဏောလောကသုံးပါးဤကိုးစားရာတစုဖြစ်တော်မူသောယောနာကိုဗုဒ္ဓနာဂမိရောယတိအစိန်တေယထုထာခြင်းမြတ်စွာဘုရားသည်ဘုဒ္ဓတစ္ဆာလေးအင်ကိုရောတိုင်းထိုးထင်တိမြင်တော်မူပြီးဖြစ်၍ဘောရာယစာချထိုက်သာသူဘုဗ္ဗလူတို့ကုတုမယွင်းတိကြပါစေခြင်းကျိုးငါ၎င်းဇန်တော်ကုရောကပင်ယဉ်ကျေးတော်မူပြီးဖြစ်၍ဓမ္မထာယစာချွတ်တိုက်သာသူဘုဂုလူတို့ကုတုမယွင်းယဉ်ကျေးကြစေခြင်းငါ၎င်းတန်တော်ကိုယ်တိုင်ကပင်ကိလေသာဟုပုခတ်သိအင်းငိမ့်တော်မူပြီးဖြစ်၍ဓမ္မထာယစာချွတ်တိုက်သာသူဘုဂုလူတို့ကုတုမယွင်းကိလေသာပူငိမ့်ကြပါစေခြင်းကျိုးငါ၎င်းဒိနောဝါတန်တရားနဝံကရေချံကိုကုတံထုတ်ချောကုရောတံရောက်ပြီးဖြစ်၍သာလျင်တရဏာယသာကုရောထတ်တူထွတ်ထိုက်သူတို့နေဘူးတာဝံမဘေကံတို့ကုတံထုတ်ချောရောက်ကြပါစေခြင်းချူငါ၎င်း
Ne buddha kile da pre ne ban win san yo te. Guro rai e nyen do mu vi pse yue. Ne bana ta ya sa guro tatu vene luro puka te nyen ja vazi chen chu halagong. Dhamma ne zin li ne dhamma saku. Didi di guru na shi tam yata apje hoja ro mu ke babi yi. Loka drena, loka dumba yi goza yada su pchato mudo. Dan naga buddha naga miro yadi asindi yato tatu miaswa piago. Nami nama miko no nalong tong song piang pio. Nango sho yi gado mianu le song mu yi. Shikho unyo ba yi miaswa pia, miaswa pia. Ewome tutan ikantamayam Bhagava tavotiyam viharati Zeta vani anata pendikata arami Me pyadvido asin anandadi Idan tutan itayaditanarogo Ewome ito tutan nagamata Santhalayabadi shintumyatupya Izgaga Tangayana dimati myatugu Asin ananda mati miyaka nibiro Shauta nire zakape pshate Ikantameyan dvado kanai Bhagava bundo chau sondago gounet Pizondo mudo miyaswapyadi Tavotiyan tavoti pinai Anata bendikata Anata bendate jidi saulo dudan ato Arami nalo mwilyo yapshito Sita vane zita vane chandra nai Viharati dhrento sanira muze pshipi Dhitita naro pshipole niyagu pyome suyen Tavu tibi Nadavinda teji salu ludande Nalumwilaya pshite Sita vane chandra dhoma miyasa pyashin dhrento sanira muze khaipi pshite Edi khaima Kadinadi kodala minjiha miyasa pyaasin Shiro muya yaku chika biro Miyasa pyaasin ne wamiya vwezaga Atate sun omwi vwezaga gu piyosu bide nama Miyasa pyaasin gu Jizaga gu shautare bezaga le sun Miyasa pyaa Sinyinya yadu chika biro Tiyao di ni tainte dhviro ye sipa di jansi pshipo mikhe bhaare miyaswa pya. Di jansi le suyinpo. Gitan nukho rakhito atta gitan arakhito atta di. Gitan bedu do di atta mimiko go rakhito nukho saushau abadani. Gitan bedu do di atta mimiko go arakhito nukho ma saushau abadani. Nyasabhya, logama shire boguri hema, be boguri ga mimi gugu mimi saushau ade bogu, be boguri ga ro mimi gugu mimi ma saushau ade boguri chepadale, sude di se chan si ha, dhbiro ye se naloma chepo bi lake bade, su nyasabhya shengu, padina di godala minji gani shautare, sepi ba shautale, nyasabhya, loga shire chudo boguri, gupye, Makaunde kaya dhusyay gu piyuchin bhi nithanja ra gu le tuya bhaare. Achyudho bhoku di gharo. Nupshi. Makaunde vazi dhusyay di gu piyuchin bhi nithare. Achyudho bhoku di gharo. Sipshi. Makaunde mano dhusyay di gu piyuchin bhi nithanja bhaare. Nyasabhya. Chyudho kaya dhusyay vazi dhusyay mano dhusyay di gu piyuchin bhi nithare bhoku di ha. Mimiro gogo mimiro masaushau ade pokuri da pija bare sore dilo se jansi dhviro ye se nalou ma pshipo lakhe bare so miyasa pyaasengu sabi shau thari nao pa sabi shau thari dhile miyasa pya dilo kaya duzye wazi duzye mano duzye dhigo pijan bhi nire pokuri go miyanda senda yathada Chedu ye dalu kore dajji lebaane ake yu saushau bimule saushau jabazi. Dilu saushau de yashi do nyalebe.
Kaya duze, wazi duze, mano duze, dugu, puce, nere, pokuri, da, pijare, adreja, dilo, pokuri, ha, mimiro, gugu, mimiro, masao, shao, adre, pokuri, da, pijare, bare, dividon. Say tema, chipare, nesha, pia. Tijo, ha, bejong, jo, le, solo, si, lo, si, yendo. Dilo, sao, shao, de, yashi, jen, ha, beheda, a pin, a sao, shao, pia, da, chipiro. Isa, da, sao, shao, de, a pin, a sao, shao, de, mhoja, babu. Tajamu, di boguria, mimiro, gugu, mimiro, masao shao ate, boguria, pija bare, suri, tansi, adivido, ye, sima, chipo, binike bare, nesa, pia. The dinner di godala, minjiga, nesa, pia, shingu. Shoutare. The lu shouta, bide kama, not a muta, bido, shouta, pade. Nesa, pia, logama, chuto, boguri, shija, bade. To boguria, go pick, gonde, tuzi, gandwe, go, pujin, bi, nitanjare. ชูดอปกุรีก็တော့နှုတ်ဖြစ်ကောင်းတဲ့ဝစီသူစရိုက်တွေကိုပြုကျင်ပြီးနေကြတယ်ชูดอปกุรีก็တော့စိတ်ဖြစ်ကောင်းတဲ့မနောသူစရိုက်တွေကိုပြုကျင်ပြီးနေထိုင်ကြတာကိုတွေ့ရပါတယ်မြတ်စွာဘုရားဒီလိုကာယသူစရိုက်ဝစီသူစရိုက်မနောသူစရိုက်ကိုပြုကျင်ပြီးနေထိုင်ကြတယ်ဒီလိုပုဂ္ဂိုလ်တွေကိုတော့မိမိကိုယ်ကိုမိမိစောက်ရှောက်အပ်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်လို့တပည့်တော်ရဲ့စိတ်အကြံစီဖြစ
ကိုပြုကျင်ပြီးနေထိုင်ကြတဲ့ပုဂ္ဂိုလ်တွေကိုစင်တတ်မြင့်တတ်ယထာတတ်ခြေသူရဲ့တတ်တွေခေါ်တဲ့တတိလေးပါးနဲ့တကယ်လို့မဆောက်ရှောက်ပေးမှုလည်းမဆောက်ရှောက်ပဲရှိကြပါစေဒီလိုဆောက်ရှောက်တွေမရှိကြပေမဲ့ဒီပုဂ္ဂိုလ်တွေဟာမိမိတို့ကိုယ်ကိုမိမိတို့ဆောက်ရှောက်အပ်တဲ့ပုဂ္ဂိုလ်တွေသာဖြစ်ကြတယ်လို့တပည့်တော်ရဲ့စိတ်အကြံစီဖြစ်ပေါ်ခဲ့ပါတယ်မြတ်စွာဘုရားလို့
ဒီပုဂ္ဂိုလ်ရဲ့မိမိတို့ကိုယ်ကိုယ်ရဲ့ဖြစ်တဲ့အတွက်ကြောင့်ဘုရားဆောက်ရှောက်ကိုရရှိထားခြင်းရာအစ္စဒအတွင်းအဆောက်အရှောက်ကိုရရှိထားခြင်းသာဖြစ်ပြီးတော့စင်တန်မြင့်တဲ့ယထာတ္တခြေသူရဲ့တ္တဆိုတဲ့အဆောက်အရှောက်ကိုမရရှိခြင်းကဘိဒ္ဓအပြင်ပအဆောက်အရှောက်ကိုမရရှိခြင်းသာဖြစ်ပါလေ။ဒါကြောင့်မို့ဒီပုဂ္ဂိုလ်ရဲ့မိမိတို့ကိုယ်ကိုယ်မိမိတို့ဆောက်ရှောက်အပ်တ
ဒီလိုလျှောက်ထားတဲ့အခါမှာမြတ်စွာဘုရားရှင်ကဗျာပြန်မိတ်တယ်လေ။ဤဝမေတ္တမဟာရာဇာဤဝမေတ္တမဟာရာဇာမဟာရာဇာမြတ်တော်မင်းကြီးဤတန်ဤတန်ဒီဧဝံဤတန်ဒီအတိုင်းမှန်ပြီ။မဟာရာဇာမြတ်တော်မင်းကြီးဤတန်ဤတန်ဒီဧဝံတင်တန်ဒီအတိုင်းမှန်ပြီ။မြတ်တော်မင်းကြီး ဒီကြံကတင်ကြံတဲ့အတိုင်းကိုမှန်ပါတယ်ကွယ်ဆိုမြတ်စွာဘုရားရှင်ကနေပြန်လည်ပြီးတော့မိတော်မူပါတယ်။ဘယ်လိုမိတော်မူပြီးတဲ့နောက်မှာမြတ်စွာဘုရားရှင်ဗာဆက်ပြီးတော့မိတယ်လေ။ဗေဒိနတိကောသလမင်းကြီးရဲ့စိတ်အကြံစီမှာဖြစ်ပေါ်ခဲ့တဲ့အကြံစီတွေကိုအဲ့ဒီအတိုင်းကိုပြန်လည်ဟောကြားပေးပြီးတော့ဗေဒိနတိကောသလမင်းကြီးရဲ့လျှောက်ထားချက်ကိုအတည်ပြုပေးလိုက်တယ်။အတည်ပြုပေးပြီးတဲ့နောက်
Tangaro Manata Tangaro Taru Taru Tabata Tangaro Tabata Tau Do Lizzi Rakito Ti Pau Satiti Kayena Kupi Tangaro Sau Shao Jindi Taru Kangla Babi E Wasaya Nupi Tangaro Sau Shao Jindi Taru Kangla Babi E Manata Sipi Tangaro Sau Shao Jindi Taru Kangla Babi E Tabata long song do mudo night tamaro sao shao jindi taru kong la babi e. Tabata kaya duziai vasi duziai mano duziai do night. Tamu do sao shao ato. Lizzi hiri oda bani di zong do dugo. Reki do di mimi gogo sao shao do du huye pao sa di so a e. Idi e do wo sa mi cha do mu li bi. เนี่ยสอบแจ้งกันนี่พี่တော့ဒီလိုတရားတော်လေးကိုညီကုန်းချုပ်ပြီးလိုက်ပြီးရဲ့နောက်မှာဒီနေ့တရားနာတိတ္တသူတော်ကောင်းတွေမိမိတို့အနေနဲ့ပြန်ပြီးတော့ဆင်ခြင်ဖို့လိုတာကဘယ်လိုအသောရှောက်ရှိတဲ့ပုဂ္ဂိုလ်ကိုယ်တိုင်လဲလုံခြုံတဲ့အသောရှောက်ရှိတဲ့ပုဂ္ဂိုလ်ဘယ်လိုအသောရှောက်မျိုးကိုဖြစ်စေနေတဲ့ပုဂ္ဂိုလ်ကိုယ်တိုင်လဲလုံခြုံတဲ့အသောရှောက်ရှိတဲ့ပုဂ္ဂိုလ်လို့ခေါ
你们都你呢？陪着陪少少嘛，没事就不来，别请来别没。没事不来，苏家族。第六，陪着少少的没事，他到家里边，妈妈问你怎么事不？第六，陪着少少的个没事，他陪没，你们都也一直在少少路口的，该干不干，就先让别见面。不是干不的个，就先让别见面。不能干不的个，就先让别见，哪样家没所言了。秘密都哈得给少少个心里的不鼓励，龙九内少少个也是他的不鼓励，龙九内不阿个也是他的不鼓励，他比较哪里没？秘密都马暴力，陪着崔岩少少、陈岩少少的苗子心里家的被苏家族，第六陈岩少少对苗子心里的不鼓励嘛，那么那第二的个龙的亚的比了。你们都也这样少少背着少少过，这个少少的也是你的不顾的呗，说不着。这来哪里咋背着？你们都也干一干木的过，没什么钱的，就见你咋没？你们都也不是干木的过来，你们都个表情哪里表背着？没什么钱的，就见你咋没？俺老干木的过来，你们都个没什么钱的，就见你咋没？所以呢，你们都也不话。偷渡都也不话对哈，这个少少姑也是你的不顾的好家务。龙九内少少姑也是他的不顾的好家务。龙九内不话姑也是他的不顾的路内的路嘛么可能路。亚给的不话姑亚的真理嘛，亚给的真理的姑真必要。这不话的这不话，这啥的这啥，免得这免啊。这不话的这不话。得咋的得咋，龙中的不话古也是昂就咋咋不着，无声嘎着太正白了。咪咪多年的高压都是爱读，考的高的高压干部，还是都是爱读考的高的还是干部。蛮多都是爱读考的高的蛮多干部，这个咪咪多年的毕竟咋不留的。你啥表现？毕竟看的第二道里向，你啥表现？古老人比他可不完。进入没压的第二队伍，俺偏要好给他们补；进入压的第二队伍的，俺偏要好他的吃的。秘密路也照顾路来的，不顾慢慢收路行不？秘密路也不话顾龙江的不话的顾皮昂顾秘密路个东部北京的上校北京的偏西北京的收银了。秘密路也干一干不是干不闹干不的顾，就算俺偏进步没路顾了，路嘞他得一级的。大哈不话也是真也，你打打呗。不话也是真也，啊，就这样路标没声音，标路也怕的。路高也高木没生钱木，位置高没生钱木，门道高没生钱木，这个别的啊，这个皮包子的嘞，手里啊半个多，高级高嘛级的你呢？低不高的，道理一级的，低到低的，他比没都也。啊，这个啊，张英哥，他包包的都来西面。德宝们宝是的，不过的来是人家的，不然德宝宝怕的。今天干一干木，不是干木，不能干木了，可的。老都是爱第二队伍，九龙皮昂哥，阿贝超班你的，阿古都第二队伍，进来没收留信，老板收的阿古都，老大收的阿古都第二组的，摩哈收的阿古都第二组的，马纳收的阿古都第二组的。一旦没事的呀，所以这样做对于干的秘密都够，车来来的也对账目，干也干不生钱目，不是干不生钱目，不闹干不生钱目，所以不生钱目，都是这样的呀，别跑哪家的。今天这样哪里的彼得，苦了这样哪里的亲妈，秘密都老爸的天下骗你的啦，那骗你不，老大这样的搞天下骗你啦，那骗你吧不，他妹妹。第六老爸多大摩哈慢慢那一大没子里啊第二对哈了不得啊将古套半古亚美苏言的天下没皮包拉家古啦天下皮包拉家的第六你牛的将的呀了不得将的呀古亚西的卡玛皮包拉的的第六阿古都第二组的古达达那多贝嘎的啊努的呀基里达鲁科巴的喏哎呦你的阿姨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 你的阿
ti si ni de tia ri ko anutiya pilita lu kho le naw ta ni anu rupan karana labaitwa tin di upisan di di anutiya hnyaw pat de a chong ko yashi de a kha ma phit paw lan tat de tia ko anutiya tia anutiya pilita lu kho le အဲ့တော့အနုတ္တိယကိလေသာကိုပြောပြီးဆိုရင်တော့သုံးပိုင်းပိုင်းပြီးတော့ပြောပါမှကိုပြီးတော့သဘောပေါက်ပြီးမိမိတို့ရဲ့ဘဝကိုလုံခြုံတဲ့ဘဝတစ်ခုဖြစ်အောင်ကိုစောင့်ရှောက်တတ်တဲ့ဘဝမျိုးကိုရောက်မှာဖြစ်ပါလေ။ဘုဇင်းတို့ကိလေသာမှာအဆင့်၃ဆင့်ရှိတယ်။ပထမတစ်ဆင့်ကိုအနုတ္တိယကိလေသာလို့ခေါ်တယ်။ဒုတိယတစ်ဆင့်ကိုပြိယုဌာနကိလေသာလို့ခေါ်ပြီးတတိယတစ်ဆင့်ကိုတော့ဝိတိတ်ကမကိလေသာလို့ခေါ်တယ်။မိမိတို့ရဲ့အခုလိုတရားနာယူနေတဲ့အချိန်တရားထိုင်နေတဲ့အချိန်မှာအနုတ္တိယကိလေသာအဖြစ်နေတာမိမိတို့ရဲ့ယုံနံတန်တန်အစင်မှာကင်းဖို့ပြီးနေကြတယ်။ဓမ္ပတ်တဲ့အကြောင်းထုတ်ပန့်ကိုရပြီးဆိုရင်တော့ပြိယုဌာနကိလေသာလို့ခေါ်တဲ့ထကြွတဲ့အဆင့်ကိုရောက်လာကြတယ်။မိမိတို့ရဲ့ယုံနံတန်တန်အစင်မှာမိမိတို့ရဲ့စိတ်မှာထကြွပြီးဖြစ်ပေါ်လာတဲ့အဆင့်ကိုတော့ပြိယုဌာနကိလေသာလို့ခေါ်တယ်။ဒီလိုအနုတ္တိယကိလေသာဟာဘယ်ချိန်ခွဲကနေစနေသလဲ။ဘယ်အချိန်ထိကိုဆက်ပြီးရှိနေအောင်မလဲ။ဘယ်တော့ထိဒုက္ခများလိုက်ပြီးပြီးနေဦးမလဲဆိုတာကတော့မိမိတို့အနေနဲ့ယဟန္တာမဖြစ်မချင်းတော့ဒီအနုတ္တိယကိလေသာတွေကတော့ရှိနေကြဦးမှာဖြစ်တယ်။ဘုရင်တို့ဒီဘဝလေးကိုကြွပြီးပြောကြမယ်ဆိုကြစို့ဒီဘဝကိုမိမိတို့ရရှိလာခြင်းဟာအမိဝန်းတဲမှာပရိတ္တိတည်ခြင်းနဲ့ကင်းလို့မရဘူး။ဒီပရိတ္တိတည်တဲ့အချိန်လေးကိုခဏလေးထားလိုက်။ပရိတ္တိမတည်ခင်ဟုတ်ပဲအတိတ်ဘဝလေးဆိုတာကိုပြန်ပြီးလှမ်းကြည့်လိုက်တဲ့အခါမှာဘဝတစ်ခုအဆုံးသတ်တော့မယ်စုတည်စေကြတဲ့အချိန်လေးဖြစ်ပြီးအဲ့ဒီသုတိစိတ်ကြတဲ့အချိန်ကလေးမှာလည်းပဲဒီအနုတ္တိယဓက္ခံတွေကကင်းဖို့ပြီးတည်နေကြတာဖြစ်ပါလေ။ကဲအဲ့ဒီသုတိစိတ်ကြပြီးဒီဘက်မှာမိခင်ရဲ့ဝန်းထဲမှာကလလရည်ကြည်လို့ခေါ်တဲ့ပရိတ္တိတီစအခိုင်လေးကိုရောက်ရှိပြီ။အဲ့ဒါလိုရရှိတဲ့အချိန်လေးမှာပရိတ္တိနံယုတ်တွေဖြစ်ကြပြီ။အဲ့ဒါလိုပရိတ္တိနံယုတ်ဖြစ်နေတဲ့အချိန်မှာလည်းပဲဒီအနုတ္တိယကိလေသာတွေဟာကင်းဖို့ပြီးနေကြတယ်။မိခင်ဝန်းထဲမှာ9လ၊8လ၊9လ၊10လဒီလိုနေထိုင်နေရတဲ့ကာလမှာလည်းဒီအနုတ္တိယကိလေသာတွေဟာကိန်းဝတ်ပြီးတော့ပါလာကြပြီးအငုဋ္ဌအဖြစ်နဲ့တည်ရှိနေကြတာဖြစ်ပါလေ။လူမမယ်ကလေးငယ်လေးတယောက်သမီးဖြစ်စေသားဖြစ်စေပေါ့မွေးဖွားလာကြပြီ။ဒီလိုမွေးဖွားလာတဲ့အချိန်မှလည်းပဲနုတိယကိလေသာတက္ကံတွေကအငုဋ္ဌအဖြစ်နဲ့ကိန်းဝတ်ပြီးတည်နေကြတာဖြစ်ပါလေ။ဒီနေ့မိမိတို့အသက်ရွယ်တွေကြီးရင်လို့ကောင်းမှုကုသိုလ်တွေကိုပဲလွတ်လွတ်မကောင်းမှုအကုသိုလ်တွေကိုပဲလွတ်လွတ်ဒီလိုအချိန်မှလည်းပဲမိမိတို့ရဲ့ယုံနံတန်တန်အစင်မှာအနုတိယကိလေသာတွေကကိန်းဝတ်ပြီးကြတာဖြစ်ပါလေ။ဒီလိုနုတ္တိယကိလေသာတွေဟာကိန်းဖို့ပြီးနေတဲ့အစင်မှာကိုတော့နုတ္တိယကိလေသာလို့ပဲခေါ်နိုင်ပြီးတော့ဖျောက်ပတ်တဲ့အကြောင်းကိုရရှိပြီးမိမိတို့အနေနဲ့နှစ်သက်ပွဲအာယံတစ်ခုကိုတွေ့တဲ့အခါမှာဒီအာယံကိုအကြောင်းပြုပြီးမိမိတို့ရဲ့ဆံရဆံရဒွါရမှာလာပြီးတိုက်ခတ်တယ်။အဲ့လိုတိုက်ခတ်တဲ့အချိန်မှာမိမိတို့ကလည်းပဲနှလုံးသွင်းပါသွားပြီးတိတ်လိုချင်တဲ့စိတ်တွေဖြစ်လာပြီးဆိုရင်တော့အနုတ္တိယကိလေသာအဖြစ်နဲ့ကိန်းဝတ်ပြီးတော့ငုတ်ရှိုးပြီးနေတဲ့ဒီအနုတ္တိယကိလေသာကဘာဖြစ်လာလဲခေါင်းထောင်ပြီးထွက်လာတယ်ဘယ်လိုဖြစ်တာလဲမိမိရဲ့စိတ်မှာလောဘတရားတွေလိုချင်တဲ့လောဘတဏှာတွေကမိမိတို့ရဲ့စိတ်မှာဖြစ်ပေါ်လာကြပြီဒီလိုဖြစ်ပေါ်လာတာကိုမိမိတို့ကမသိလိုက်ဘူးဘယ်လိုသိလဲငါရဲ့လောဘလို့သဘောပေါက်တယ်တကယ်တော့ပြန်ကြည့်လိုက်ဒီယုံနဲ့တဏှာအစင်မှာအနုတ္တိယကိလေသာဖြစ်နေကိန်းဖို့နေတဲ့ဒီအနုတ္တိယကိလေသာကလျှောက်ပတ်တဲ့အာယုံနဲ့ဒါယနဲ့တိုက်ဆိုင်မိပြီးနှလုံးသွင်းမှားသားပြီးဆိုရင်ပြိယုဌာနကိလေသာလို့ခေါ်တဲ့ထကြတဲ့အစင်ကိုသူကသူ့ဟာသူဖြစ်ပေါ်လာနိုင်တဲ့သဘောမရှိနေဘူးလားရှိနေတယ်ဒါဆိုရင်ငါလောဘလို့ပြောလို့ရလားမရဘူးဒါမိမိနဲ့မသက်ဆိုင်ပါဘူးနော်ဒါဟာအနုတ္တိယကိလေသာရဲ့ခြေလှယ်မှုကိုခံရတယ်ကိလေသာရဲ့ကြုံပြုတ်မှုကိုခံရတဲ့ပုဂ္ဂိုလ်တွေသာလေငါတို့ဖြစ်ကြတယ်လို့ဒီနေ့နားလည်လိုက်ကြပါငါဒေါသလို့မိမိကနေခံယူလိုက်မယ်ငါလောဘလို့ခံယူလိုက်ရင်တော့တိတ်အာမကြီးသွားဘူးလားအာကြီးသွားပြီလိုချင်တာကိုရအောင်ကြိုးစားတော့မယ်ကြိတ်ချေပြစ်မယ်ဆိုတဲ့ဒေါသတရားကလည်းရအောင်ကိုကြိတ်ချေဖို့ရန်ကိုမိမိတို့ကကြိုးစားဖြစ်သွားမယ်အဲ့လိုကြိုးစားဖြစ်သွားရင်တော့လွန်ကျူးပြီးကျင့်တယ်ဆိုတဲ့ဝိတိတ်ကမအဆင့်ကိုကြောင်းလဲပြီးတော့လွန်ကျူးသွားပြီးရောက်ရှိသွားပြီးအဲ့ဒီခါမှာဝိတိတ်ကမကိလေသာအဆင့်ကိုရောက်ရှိသွားပါလေအဲ့တော့ဒီနေ့ဟောနေတဲ့တရားထဲမှာလွန်ကျုံတဲ့ဘဝဆိုတဲ့တရားဒေသနာတွေကိုဟောတဲ့အပိုင်းမှာက
ကာယကံမစင်ကြယ်မှုဝစီကံမစင်ကြယ်မှုမနောကံမစင်ကြယ်မှုဆိုတဲ့ဒီလိုအကုသိုလ်ကံတွေကိုပြုကျင့်မိတယ်ဆိုတာကအနုတ္တယကိလေသာအဆင့်ကနေပြီးတော့ပြိယုဌာနကိလေသာအဆင့်ကိုဥစားပြောင်းတယ်ပြီးတော့မှဗိတိတ်ကမကိလေသာအဆင့်လို့ခေါ်တဲ့ထကြွပြီးတော့လွန်ကျူးတဲ့အဆင့်ကိုရောက်ရှိသွားတယ်လို့ပြောရမှာဖြစ်တယ်ဒါကြောင့်မို့ကာယဒုစရိုက်ဝစီဒုစရိုက်ကိုပြုကျင့်နေတဲ့ပုဂ္ဂိုလ်တွေဟာအနုတ္တယကိလေသာအဆင့်ကနေပြိယုဌာနကိလေသာလို့ခေါ်တဲ့စိတ်แท้မှာဖြစ်ပေါ်လာတဲ့အချောင်းချင်းရာကိုတတိတံမစင်ဉာဏ်ရှင်ပြီးတော့ချိုးနှိမ်မှုမပြုတ်လိုက်နိုင်တဲ့အတွက်ကြောင့်မို့လွန်ကျူးပြီးတော့ကျင့်တဲ့အထီကိုအကုသိုလ်တရားတွေကိုပြုတ်သွားဖြစ်ကြတာပဲဖြစ်တယ်။ဒါကြောင့်မို့မိမိတို့အနေနဲ့ဒီလိုကာယတုစရိုက်ဝစီတုစရိုက်မနောတုစရိုက်လို့ခေါ်တဲ့မလွန်ကျုံတဲ့ဘဝကိုတွန်းပို့ပေးနိုင်တဲ့မလွန်ကျုံတဲ့အဆောက်အအုံရှိနေတဲ့ဘဝကိုတွန်းပို့ပေးနိုင်တဲ့ကံတွေကိုဖြစ်ပေါ်အောင်ပြုပြင်ပေးနေတဲ့ဒီအနုတ္တယကိလေသာတွေကိုမိမိတို့ရဲ့ယုတ်နံတန်တန်အစင်မှာဖြစ်ပေါ်လာနေတဲ့အချိန်ကလေးမှာတတိတံမစင်ဉာဏ်ရှင်ပြီးတော့ချိုးနှိမ်လိုက်နိုင်ပြီဆိုရင်တော့အာဟုတုကံတွေကိုလျင်းစရဲနဲ့ပြုဖြစ်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတော့မလားမဖြစ်နိုင်တော့ဘူးဒါဆိုရင်မိမိတို့ဟာဒီဘဝမှာလည်းလုံခြုံတဲ့အဆောက်အအုံကိုရတဲ့တလောက်ရမယ်တန်တရာခီးမှာလည်းလုံခြုံတဲ့အဆောက်အအုံကိုရပြီးတော့တဘဝတဲ့တဘဝတစားတဲ့တစားမြင့်တဲ့မြင့်တဲ့ပုဂ္ဂိုလ်တွေမဖြစ်လာနိုင်ဘူးလားဖြစ်လာနိုင်ကြမှာဖြစ်တယ်ဒါကြောင့်မို့ကာယကံဝစီကံမနောကံမစင်ကြယ်မှုကိုတနည်းပြောမယ်ဆိုရင်တော့ဘယ်လိုပုဂ္ဂိုလ်မျိုးမှာဒီလိုကာယကံမစင်ကြယ်မှုဝစီကံမစင်ကြယ်မှုတွေမနောကံမစင်ကြယ်မှုတွေအားဖြစ်ပေါ်လာသလဲအဓိကအားဖြင့်တော့မနောကံမှာဖြစ်ပေါ်တဲ့အကြောင်းအချင်းအရာအထောက်ပံ့ကြောက်ဒါလင်ကာယကံမှုဝစီကံမှုဆိုတဲ့လွန်ကျူးမှုအဆင့်ကိုရောက်ရှိကြတာဖြစ်ပါတယ်ဒီလိုမျိုးအနုတ္တယကိလေသာတွေမိမိတို့ရဲ့ယုံနံတန်တန်အစင်မှာဖြစ်ပေါ်လာတာကိုဖြစ်ပေါ်လာနှမ်းသိအောင်မြတ်စွာဘုရားရှင်ကတတိတံမစင်ဉာဏ်ရှင်ပြီးတော့ချိုးနှိမ်ဖို့ကုသိုလ်တရားတွေဖြစ်ပေါ်စေဖို့ရန်အတွက်ပေးရှားစီလိုတဲ့ဆန္ဒတတ်ရှိပါတယ်။ဒါကြောင့်လည်းမြတ်စွာဘုရားရှင်ကဟိုအင်္ဂုတ္တရနိကေမှာသစိတဝဲဆိုတာရှိတယ်ဒါတကနိဗ္ဗာန်မှာလာရှိတယ်ပေါ့လေအဲ့ဒီသစိတဝက်မှာသစိတတုတ်တန်ဆိုပြီးမြတ်စွာဘုရားရှင်ဟောထားတဲ့တရားဒေသနာလေးတစ်ပုဒ်ရှိပါတယ်ဒီဒေသနာမှာမြတ်စွာဘုရားရှင်ဗာမိတယ်လေနောစေဘိက္ခုဝေဘိက္ခုပရစိတပိယာယကုသလောဟောတိအထာသစိတပိယာယကုသလောဘဝိတာမိတိဧဝဟိဝောဘိက္ခုဝေသိက္ခိတပံမြတ်စွာဘုရားဆိုကြတာကတော့စိတ္တယံတူသူတော်ဘာစိတ်ဖြစ်ဘုံ၌မကြမ်းကျင်တဲ့သူတွေဖြစ်ခြင်းလည်းဖြစ်ကြပါစေမိမိစိတ်ဖြစ်ဘုံ၌ကြမ်းကျင်သူတွေဖြစ်အောင်ကြင့်ကြံကြိုးကိုအားထုတ်ကြစမ်းပါလို့မြတ်စွာဘုရားရှင်တိုက်တွန်းထားပါတယ်။ဘာပြောသလဲသူတော်ဘာစိတ်မှာဘာဖြစ်ပေါ်နေတယ်ဆိုတာကိုမကြမ်းကျင်တဲ့သူတွေဖြစ်ခြင်းလည်းဖြစ်ကြပါစေမိမိစိတ်မှာဘာဖြစ်ပေါ်လာလဲဆိုတာကိုတော့မိမိသိအောင်ကြင့်ကြံကြိုးကိုအားထုတ်ကြစမ်းပါတဲ့မိမိစိတ်မှာဘာဖြစ်တယ်ဆိုတာကိုမိမိကိုယ်တိုင်သိဖို့မလိုဘူးလားလိုတယ်ဒီနေ့အကုသိုလ်ကံတွေလွန်ကျူးမိတဲ့ပုဂ္ဂိုလ်တိုင်းကိုကြည့်လိုက်လို့ရှိရင်မိမိစိတ်မှာဖြစ်ပေါ်လာတဲ့အကုသိုလ်တရားတွေကိုမိမိစိတ်မှာဘာဖြစ်နေပြီလဲဆိုတာမိမိရဲ့စိတ်ဖြစ်ပုံကိုမကြမ်းကျင်တဲ့အတွက်ကြောင့်မဟုတ်ဘူးလားဟုတ်တယ်ဒါကြောင့်မြတ်စွာဘုရားရှင်ကသူတို့ဘာစိတ်ဖြစ်ပုံမှာမကြမ်းကျင်ရင်လဲနေပါစေမိမိစိတ်ဖြစ်ပုံ၌ကြမ်းကျင်အောင်တော့ကြိုးစားကြစမ်းပါတဲ့ဒီလိုမြတ်စွာဘုရားရှင်ကဒီမိတော်မူပါတယ်နော်တခါမြတ်စွာဘုရားကဆက်ပြီးမိတယ်လေစေတယံတို့မိမိရဲ့စိတ်မှာအခါများစွာအဘိဇ္ဇာလို့ခေါ်တဲ့လောဘတရားတွေကများစွာဖြစ်ပြီးတော့နေသလားဒါမှမဟုတ်ဘိဇ္ဇာတရားတွေမိမိတို့ရဲ့ယုံနံတန်တန်အစီမှာများစွာမဖြစ်ပဲနေသလားဒါလေးကိုမိမိတို့သိအောင်ကြိုးစားပါမိမိတို့ရဲ့စိတ်ဟာဖောက်ပြန်ပြီးတော့နေသလားခါများစွာမိမိတို့ရဲ့စိတ်ဟာဖောက်ပြန်နေတဲ့စိတ်ဓာတ်တွေဖြစ်ပေါ်နေသလားဒါမှမဟုတ်အခါများစွာဖောက်ပြန်ပြီးမနေပဲရှိနေတဲ့စိတ်များဖြစ်နေကြသလားဒါကိုသိအောင်ကြိုးစားကြစမ်းပါ
မိမိတို့ရဲ့စိတ်မှာပြင်းရည်ခြင်းလို့ခေါ်တဲ့ထိနာမိတ္တတရားတွေကဖြစ်စနေပြီလားညစွာဖြစ်နေသလားဒါမှမဟုတ်လို့ရှိရင်မိမိတို့မှာထိနာမိတ္တတွေကနှိမ့်ဆက်မှုခံရရဘူးလားညစွာမဖြစ်နေဘူးလားဒါလည်းသိအောင်ကြိုးစားပါမိမိတို့မှာပြန့်နှံ့တဲ့စိတ်တွေယုံမှန်တန်တရားဖြစ်နေတဲ့စိတ်တွေညစွာဖြစ်နေသလားညစွာမဖြစ်နေဘူးလားဒါကလည်းသိအောင်ကြိုးစားပါမိမိတို့ရဲ့စိတ်မှာသူတစ်ပါးကိုအမြတ်ထွက်နေတဲ့ဒေါသစိတ်တွေသင်္ချာဖြစ်နေလားညစွာဖြစ်နေသလားဒါမှမဟုတ်မိမိတို့မှာသူတစ်ပါးပေါ်မှာအမြတ်ထွက်နေတဲ့စိတ်တွေအများစွာမဖြစ်ပဲရှိနေကြသလားဒါကိုလည်းသိအောင်ကြိုးစားပါမိမိတို့ရဲ့စိတ်တွေဟာညင်နွမ်းနေကြသလားဒါမှမဟုတ်မိမိတို့ရဲ့စိတ်တွေဟာမညင်နွမ်းပဲရှိကြပါရဲ့လားဒါကိုလည်းသိအောင်ကြိုးစားစီခြင်းနဲ့မိမိတို့ရဲ့ကိုယ်ဟာပင်ပန်းခြင်းလွန်စွာရှိနေသလားဒါကိုလည်းသိအောင်ကြိုးစားစေခြင်းနဲ့ဒါမှမဟုတ်လို့ရှိရင်ကိုယ်ပင်ပန်းခြင်းမရှိဘဲနေကြသလားဒါကိုလည်းသိအောင်ကြိုးစားပါမိမိတို့ရဲ့စိတ်ဟာမတည်ကြည်တဲ့စိတ်အဖြစ်နဲ့အနေနဲ့အများစွာဖြစ်နေသလားဒါမှမဟုတ်တည်ကြည်တဲ့စိတ်ရှိနေသလားဒါကိုသိအောင်ကြိုးစားကြစမ်းပါဒီလိုမြတ်စွာဘုရားရှင်ကနေဆက်ပြီးမိတော်မူရဲ့ဒီလိုမိတော်မူတဲ့နေရာမှာမြတ်စွာဘုရားရှင်ဥပမာလေးတစ်ခုနဲ့ပြောထားတယ်လောကမှာငြိမ်ရွယ်နှုတ်ပြိုတဲ့အမျိုးသမီးငယ်တွေအမျိုးသားငယ်တွေရှိကြတယ်ဒီငယ်ရွယ်နှုတ်ပြိုတဲ့အမျိုးသမီးငယ်မျိုးသားငယ်လေးတွေဟာအလှတန်းစားဆင်တတ်တဲ့သဘာဝရှိကြတယ်။မိမိတို့ရဲ့မျက်နာကိုအလှတန်းစားဆင်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ခြင်းမုံမှန်ပြင်ရဲ့အရှိန်မှာရပ်လိုက်ကြပြီ။ရပ်ပြီးတဲ့အခါမှာမိမိတို့ရဲ့မျက်နာကိုခြင်းမုံမှန်ပြင်မှာကြည့်ပြီ။မိမိတို့ရဲ့မျက်နာမှာအညစ်အကြေးတွေ၊နှိမ့်ချောက်တွေစတဲ့အညစ်အကြေးတွေရှိနေတယ်ဆိုဩငါတို့ရဲ့မျက်နာမှာအညစ်အကြေးမှဲ့ချောက်တွေနဲ့ဆုံးထင်ပြီးနေပါပေါ့လားဒီလိုစိတ်တိုင်းမှဖြစ်တယ်ဒီလိုစိတ်တည်းဖြစ်ပြီးဒီလောက်နဲ့ရက်သွားသလားမရကြဘူးမိမိတို့ရဲ့ရူပကာယကိုတော့သိကိုလှပစေခြင်းနဲ့မိမိရူပကာယကိုမြင်တွေ့တဲ့ပုဂ္ဂိုလ်တွေကိုလည်းလှလှပပတော့မြင်စေခြင်းနဲ့ဒီလိုမြင်စေခြင်းတော့ဘာလို့တလဲမိမိညနာရိပ်မှာခြင်းနေတဲ့မှဲ့ချောက်တွေအညစ်အကြေးတွေကိုပယ်ရှားပြစ်မယ်ဆိုတဲ့လုံးလဝိရိယကိုပြုကြတယ်အဲ့ဒါလိုပြုတဲ့နေရာမှာမိမိတို့ရဲ့ရုပ်အစင်းကိုလှပစင်ကြယ်အောင်ဖြူစင်အောင်လုပ်ကြတယ်လို့မပြောနိုင်ဘူးလားပြောနိုင်တယ်ဒါပေမဲ့မိမိတို့ရဲ့စိတ်မှာလောဘတရားတွေဖြစ်လာပြီဒေါသတရားတွေဖြစ်လာပြီမောဟတရားတွေဖြစ်လာပြီမာနဣဿာမိစရိယတရားတွေကထင်ရှားဖြစ်လာပြီဆိုတဲ့အခါမှာမတိလိုက်မတိပါလာပဲနေပြီးတော့စင်ကြယ်အောင်တုတ်တင်ရှင်းလင်းမယ်ဆိုတဲ့စိတ်ဓာတ်ရှိလာတဲ့ပုဂ္ဂိုလ်ကြီးဘယ်လောက်များရှိသလဲအလွတ်အလွန်လေးเนาะတကယ်တော့ရုပ်ရည်ချောမောလှပခြင်းဆိုတာကတန်ဖိုးရှိလာတဲ့အရာတစ်ခုတော့မဟုတ်ဘူးဘုရင်ဆိုလိုတာကတော့မိမိရဲ့ရုပ်နံတန်တန်အစင်မှာထကြပြီးဖြစ်ပေါ်လာတတ်တဲ့လောဘဒေါသမောဟတရားစိုးတွေကအပင်လေးပုံကိုပြစ်ချနိုင်တဲ့လက်နဲ့ကောင်းတွေဖြစ်တဲ့အတွက်ကြောင့်မို့မိမိတို့ရဲ့မျက်နာမှာရှိတဲ့အညစ်အကြေးတွေကိုမိမိတို့ကစင်ကြယ်ဖို့ရန်ကြိုးစားဖို့ရန်စိတ်ကူးဆန္ဒတွေလွန်စွာရှိကြတယ်ဆိုရင်ဒီရုပ်ချုံမောလှပတဲ့အတွက်ကြောင့်မို့သူပ္ပိဘုံကိုမရောက်နိုင်ပါဘူးဒီရုပ်ရည်ချုံမောလှပခြင်းတည်းဟူသောအကြောင်းကြောင့်အကျိုးတရားဆိုတာကပြစ်ဆုံးတန်ကာလလောက်မှာတော့အနည်းငယ်ရရှိနိုင်ပေမယ့်ဒီလောဘဒေါသမောဟဆိုတဲ့မိမိတို့စိတ်မှာဖြစ်ပေါ်လာတဲ့အကုသိုလ်တရားစိုးတွေကိုမိမိတို့ကပင်ရှားဖို့ရန်မကြိုးစားလိုက်ဘူးဆိုလို့ရှိရင်တော့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်တွေကိုပြုကျင့်တဲ့ပုဂ္ဂိုလ်ဒီအဖြစ်ကိုတလှမ်းသွားကြမှာဖြစ်တဲ့အတွက်ကြောင့်အပယ်လေးဘုံဆိုတဲ့ဒုက္ခိဘုံကိုပို့ဆောင်ပေးနိုင်တဲ့ကံတွေဖြစ်နိုင်တဲ့အတွက်ကြောင့်မိမိတို့ရဲ့မျက်နှာရိပ်မှာစွန့်ထင်းနေတဲ့အညစ်အကြေးတွေနှဲ့ကြောက်တွေကိုမိမိတို့ပယ်ရှားဖို့ရန်ကြိုးစားကြသလိုပဲအဲ့ဒီထက်အလွန်မိမိရဲ့စိတ်မှာဖြစ်ပေါ်နေတဲ့အကုသိုလ်လောဘတရားစုတွေဒေါသတရားစုတွေမောဟတရားစုတွေကိုပယ်ရှားဖို့ရန်ကြိုးစားဖို့မကောင်းဘူးလားကောင်းတယ်ဒါပို့ပြီးတော့တတိတမစဉ်ဉာဏ်ရှင်ပြီးတော့မိမိတို့တွေနဲ့ကြိုးစားဖို့ကတော့ပို့ပြီးတော့ကောင်းတယ်နော်တကယ်လို့မိမိတို့အနေနဲ့မကြိုးစားနိုင်ဘူးဆိုရင်ဘာဖြစ်မလဲမဆောက်ရှောက်အပ်တဲ့ဘဝလုံခြုံတဲ့အဆောက်ရှောက်မရှိတဲ့ဘဝလုံခြုံတဲ့ဘဝမရှိတဲ့ပုဂ္ဂိုလ်ကြီးဖြစ်သွားကြလိမ့်မယ်ဒါလေးကိုမိမိတို့အနေနဲ့ပေါ့လေ
미미도하미미도보바구뷰빈병래나인데보구리바더보아데더보아니드데니엉루친데소인데루퀸시더보아데더보아민드데민엉구루친데소인데루퀸가시니데미미도가러유에체야메더보시바레미미도유에체데란장가빠다비소인데아싸우샤오깨메데보아룬종데아싸우샤오마시데보아လုံးကြုံတဲ့ဘဝကိုမပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်တွေသာဖြစ်ကြပါလိမ့်မယ်။ဒါကိုပို့ပြီးသဘောပေါက်ရအောင်ပေါ့လေ။ဒီတရားတော်ကိုရှောက်ထားခဲ့တဲ့ပုဂ္ဂိုလ်ကိုကြည့်လိုက်ရင်သာဝတိပြည်ကိုအုပ်ချုပ်မြင်းလုပ်နေတဲ့ဗတိန္ဒတိကောသလမင်းကြီးကလည်းရှောက်ထားခဲ့တဲ့တရားစကားတော်ပဲဖြစ်ပါလေ။အခုဦးစင်းဆက်ပြီးတော့ပြောမယ်တရားစကားဟာလည်းပဲဗတိနေတီကောသလမင်းကြီးကိုအကြောင်းပြုပြီးဆက်ဆက်ပြီးဖြစ်ပေါ်လာတဲ့သစ္စာပြရှင်တတ်တော်တင်ရှားရှိတဲ့အချိန်မှဖြစ်ပေါ်ခဲ့တဲ့အကြောင်းအရာတစ်ခုပဲဖြစ်ပါလေ။တချိန်မှဗတိနေတီကောသလမင်းကြီးဟာသစ္စာပြရဲ့စေတော်မျိုးတော်တွေလို့ခေါ်ရမယ်။ဒါကီဝင်မင်းမျိုးတို့အုတ်ချုပ်မင်းလုပ်တဲ့ကပိလဘုနေပြည်တော်ကိုကပိလဘုတိုင်းပြည်ကိုမိမိဂျန်ကိုတာကီဝင်မင်းသမီးအမျိုးသမီးတူအကိုဆက်သဖို့ရန်အတွက်အကြောင်းကြားလိုက်တယ်။ဘာကြောင့်အကြောင်းကြားလိုက်တယ်လဲ။တာကီဝင်မင်းမျိုးကနေပြီးတော့တောထွက်ရဟန်းပြုလာတဲ့မြတ်စွာဘုရားရှင်ရဲ့တာတော်တွေဖြစ်တဲ့ရဟန်းတန်ဃာတော်တွေနဲ့ယင်းဒီကျွမ်းဝင်လို့တဲ့ဆန္ဒရှိနေတယ်။ဒီလိုယင်းဒီကျွမ်းဝင်လို့တဲ့ဆန္ဒရှိနေတော့တာကီဝင်မင်းမျိုးထက်ကတာကီဝင်မင်းသမီးတူအနဲ့လက်ဆက်လိုက်လို့ရှိရင်တော့ငါမင်းကြီးဟာတာကီဝင်မင်းမျိုးတွေနဲ့အမျိုးတော်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မို့ယန်တန်ဃာတော်တွေဟာငါ့ဘုံမှာပို့ပြီးတော့အကျွမ်းဝင်ကြလိမ့်မယ်။ငါရဲ့နန်းတော်ကိုလည်းပဲမပြတ်လာကြလိမ့်မယ်လို့ဒီလိုအယူဆရှိတယ်။တာကီဝင်မင်းတို့ရဲ့ဓလိထုံးစံကတော့မိမိတို့ရဲ့တာကီဝင်မင်းမျိုးအစ်စ်ဒီကိုတော့သူတပားအမျိုးမျိုးနဲ့လက်ဆက်ပြီးတော့ထိမ်းများခြင်းဆိုတာကထုံးစံမရှိဘူး။ဒါပေမဲ့လည်းသောဝတိပြည်ကိုအုပ်ချုပ်မင်းလုပ်တဲ့ကောသလမင်းကြီးဆိုတာကအင်မတန်အင်အားကောင်းတဲ့တိုင်းပြည်ကိုအုပ်ချုပ်နေတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်။ဗိဒ္ဓအဆောက်ရှောက်လို့ခေါ်တဲ့ဇင်တ်မြင့်တ်ယထာတ်ခြေသူရဲ့တက်တွေကအလွန်တရာအားကောင်းတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်တကယ်လို့မဆက်သခဲ့ဘူးဆိုလို့ရှိရင်တော့အမျော်လင့်အပ်တဲ့ဒုက္ခများစွာအနိဋ္ဌာယုံတွေကဖြစ်ပေါ်လာနေတယ်ဆိုတာကိုသူတို့သဘောပေါက်ပြီ။ပုတ်တဲ့အခါဘာလုပ်ကြလဲ။မြတ်စွာဘုရားရှင်နဲ့ညီကိုဝန်ခွဲတော်တဲ့မဟာနန်းမင်းကြီးနဲ့ဂျုံမတူကဏီပေါက်ဖွာလာတဲ့ဝါဒပခတိယာဆိုတဲ့မျိုးသမီးလေးတူရှိပြီဒီမျိုးသမီးလေးကအလွန်တရာမှရုပ်ရည်ချောမောလှပါတယ်ဒီမျိုးသမီးလေးကိုတာကီဝင်မင်းသမီးလေးပါဆိုပြီးတော့တာကီဝင်မင်းတွေကကောသလမင်းကြီးကိုဆက်တက်လိုက်ပြီကောသလမင်းကြီးလည်းတာကီဝင်မင်းသမီးချောချောလှလှကလေးကိုရပြီဆိုတော့သိမှန်းသာသွားပြီဒီလိုနဲ့အသားတယောက်ထွန်းကားခဲ့ပါတယ်ဒီသားကိုဝိတ္တုပမင်းသားလို့နာမည်တက်လိုက်ပါတယ်တချင်အရင်ရောက်လာတဲ့အခါမှာမိမိရဲ့ဘိုးတော်ဖြစ်တဲ့မာနာမင်းကြီးနဲ့တကွာတာကီဝင်မင်းမျိုးတို့ကိုသွားရောက်ပြီးဂါရဝပြုချင်တဲ့ဇန္နာကြီးဖြစ်ပေါ်လာပြီဝိတ္တုပမင်းသားရဲ့မိခင်ဖြစ်တဲ့ဝါဒဘခတ္တိယာကမိမိသည်ဂျွန်မတ်ဝမ်မာဖြစ်ပြီးတော့ဝေးဖွာလာတဲ့ကျွမ်းမသမီးသာဖြစ်တယ်ဆိုတာမိမိကိုယ်ကိုမိမိတော့သိနေပြီတကယ်လို့ဝိတ္တုဘမင်းသားဒါဂီဝင်မင်းတို့နေထိုင်တဲ့ကပိလဘုံပြည်ကိုသွားခင်ရင်တော့ဒါဂီဝင်မင်းမျိုးတွေကအမျိုးမှန်အင်မတန်မှခက်ထန်ကြတယ်တကယ်လို့အမျက်မှန်ခက်ထန်ပြီးတော့မဖွယ်မရာပြုတ်ကျင့်လိုက်ကြမယ်ဆိုရင်တော့မဖြစ်တဲ့မဖြစ်တတ်တဲ့အရာတွေတော့ဖြစ်လာတော့မယ်လို့ဒီလိုသဘောပေါက်နေတယ်ဒီလိုသဘောပေါက်တဲ့အခါကျတော့မသွားစီချင်ဘူးဒါပေမဲ့ထက်ခါတက်ကတောင်းဆိုလာတဲ့အခါကျတော့ဤခင်ပြတဲ့ဝါသဘခတ္တိယအမျိုးသမီးလည်းပဲခွင့်ပြုလိုက်ရတယ်။ဝိတ္တုပမင်းသားဒါကိဝင်မင်းတို့ရှိရာဒေသကိုသွားတော်မူဆိုတာသိတဲ့အခါကျတော့ဝါသဘခတ္တိယအမျိုးသမီးလည်းပဲဒါကိဝင်မင်းတို့ထံကိုကြိုတင်ပြီးအကြောင်းကြားနေတယ်။မိမိရဲ့သားတော်ဖြစ်တဲ့ဝိတ္တုပမင်းသားဒါကိဝင်မင်းတို့ကိုကာရဝပြုဖို့ရလာမှာဖြစ်ပါတယ်။ထိုခါမှာအမျက်မှန်ထွက်ပြီးတော့မဖွယ်မရာအပြုတ်မှုများကိုမပြုတ်ကျင်ကြပါနဲ့ဆိုပြီး
Tông mẹ sao thả lấy bà đi. Chú tên bí đỏ đá gồm đi bí sao thả lấy đi. Kế chú lưu nẹ bí đủ bạc miền thả lấy. Tạ kì quen miền đủ nhị thay nhà kì bí lạ vô đi bí đỏ gồm yào bí. Cháu đệ khá mà tu mẹo khen lý mà bếm. Tạ kì quen miền thả lấy gà bà lưu thả chán lấy. Bí đủ bạc miền thả gà ảy đi chì mà sát cháu nẹ dễ xì nẹ bí. Lưu lên nghe lý phí nẹ bí. Bí đủ bạc miền thả đệ ngây yên đệ bố gồm phán thả mẹo gồm đọc. Tạ kì quen miền phán thả mẹo gồm đọc. Sông thả chá đệ thị thả gồm bố lửa thả lấy chá lấy. Chán xì đệ đệ bố gồm đi gà. Bí đủ bạc miền thả đệ đệ yuê chí yên đệ đệ bố gồm đi thả phía chá đệ ảnh đệ. Vì đủ bạc miền thả yếu xì đệ khá mạ á lông gồm bè mì mì gồm đánh gà. Khá rà vã tiêu xì khô bì rõ á lông gồm. Thế lù, áp tiêu mô gồm bè tiêu khe yá lệ. Chí chê đệ khá nà đuê nệ lát hù sò tè kà yà mô gồm tiêu đá gà rõ nàng bà bè. Chí chí ngang ngà nệ đệ á lông gà chú sô bì rõ. Ê khán thả lệ, thả yu mẹ mì mì gồm. Sì khô khá rà vã tiêu mẹ bố gồm bè tuy đệ khá chá rõ bì lại kế. Mimi go shiko me, mimi go garava bi me boku di me sita gula. Ilumile de kajara. Nye de dagi me da diga. So biaja de di dago dani jalu bakwe. So bi do piane bi do mija bale. Ge di piya gli di la yendo. Gong gong momo ne di eje. Jozo e kanja de ete wanda zia. Piya gli di kubane. Iruba menda ha dagi me mendo ni tane. Thế đó mà, nãy giờ khẳng lý thang bí đọc mì mì thang bí phía tệ, tao vô thị thang bí gồm bèn là bí. Ê lù bèn là bí đẹp nào mà, vì rưu bác mến đá yế, mến khá giá yếu giá lù khó lê bố gồm đeo gà, mì mì yế lân nè. Vì rưu bác mến đá rù kỳ bí lạ vô bí gồm toàn sen mà, chú dù khê đệ mến gồm mà chán xí khê đệ bèo chẳng bố bèn lê bí toa yu khê đệ. Toa yu đệ khi mà bà mến gồm đuyên đá lê. Vì đủ bà thang khe đệ thang gồm gồm nô yê nè xe nì ra gồm tùy bì. Tùy lệ đệ khá giá rõ. Đi phía yà gồm, mình dân yào giá lệ tích tì chẳng đoá lệ. Thà nè xú giang bì. Chô mà yê ta thang đoá lệ không thê lụ nô yê nè xin chê ong xe nì ra bà lụ thê lụ tì lại bì. Đi chong gồm vì đủ bà mình đá gồm bèn lệ bì rõ. À tì bì lào thà đệ khá mà vì đủ bà mình đá yê xe thê mà. Mà khám mây nhận nâng đệ đô đà đi phá phá thà chọa là vì nụ tìa kì lì tà sinh gà nì bè sinh gù yào đoàn lì. Bì yù thà nà kì lì tà lù khó đệ thà chà rè sinh gù yào đoàn vì. Ê đi chì mà bạp chết lì. Mì mì gù nè chà bì rò yù mù sát sàn đệ mù yà gù tì lạ yà đệ khá chà rò. Lù rai hà mì mì gù gù mì mì à chèn chì nè đệ bù gù lì vã. Mì mì gô gô mì mì tên chì lê zà nì dè gô gô lì chết dè lù bèo mè sàng yè mà mạng bù lạ. Màn dè. Mì mì gô gô mì mì tên chì lê zà dè sè dà xì nì dè dù ạ chèn chèn tì ù gô dù ù dì lù mì yò. Nì chà dè dà bò thà lì nè dù mù lạy mè sàng yè gòng dè yà lạ dì yà nàng bàm lạ. Yà nàng bù kù dì mà lạ dù chì. Vì dù bà mèn dà yè nù dì à kì lì dà dì gà thà chà dè bì yù thà nà kì lì dà bè gù bèo dà dì. Chúng ta bị rồi, sức thế mà pháp chất toàn lệ. Kể, ngã thành khế đệ, thành gồm gồm nô yê nệ, xí đà gà rộ, xí bà dì rộ. Đã chế ngã miễn chất bì xô yên rộ. Tạ kì vệ miễn đà á lông gồm tập chất bì rộ. Bì nô yê nệ, xí khế đệ, thành gồm gồm ngã tạ kì vệ miễn đà rù yê, lê chóng tùy nệ, phía bì xí chô bì mê. Thì lù á gà đạ bìa gồm nông khuê bì thà lại bì. Nhô tì gồm thà lại bì. Thì xin gồm đó, xí thế mà thả dọa bì chết đệ. Vì yu thả nạ kì nì tạ xin đồ bè khó nành bà bì đệ nó. Kế tân đi giá rộ, chóng lì nhìn nhô bì. Vì đủ bà mến đà lè bè, tà vô thị bì gồ ấu chậu mến lâu đệ mến chế gồ yà bì. Nhìn xin gà, xa chóng lì tạ dưới gà, xí khe đệ nhô tì gà. Nhìn thế mà tì gồ, à gà đà đi á trên nè kinh mô bì nhì đệ khá giá rộ. Bạn lấy bí đỏ mà giả bí. Tạ kì vệ mến đá rì gù. Bạn lấy bí đỏ chì mông bí bộ sù rì sì tàn rì gà bó thông là bí. Bó thông nè xin nè giả lấy tì xô yên đọ đô bà đè. Tạ kì mẹ. Mến sù rì á nà gù giả sì bí sù rì khá giả đọ. Nhô tì chì rì bó gù tùy ế lê thê gù á nà dì á lấy tà gà tì ăn đì ế mẹ nhà bù lá. Nhà rì. Vì rù bà mến dì bà lâu kì lê. Kì bí lạ vô bí gù. Sì yên á nè gù chì tà bì chì tà đè khám bà. Tà vô thị bì nè kà bì lò vô bì yè nè giá lù khó nè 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 lì tà khù yào bì yào đè khám bà.
ကပိလဘောနေပြည်တော်ရဲ့တိုင်းပြည်တွင်ရှိတဲ့ကျိုးတိုကျဲတဲ့အရေးဘာဝတ္တအောက်မှာနေပူတံကိုခံပြီးတော့မြတ်စွာဘုရားရှင်တရင်သုံးဆန်းနေတော်မူတာကိုတွေ့လိုက်ပြီတွေ့တဲ့အခါကျတော့မိမိစီးနှင်းလာတဲ့ရှင်ဘောကဆင်းပြီးမြတ်စွာဘုရားကိုကြောတယ်ကြောပြီးတော့မြတ်စွာဘုရားကိုလျှောက်ထားတယ်ဘယ်လိုလျှောက်ထားသလဲဘုန်းတော်ကြည်တော်မူပါပြီတော့မြတ်စွာဘုရားတပည့်တော်တို့တာဝုဒ္ဓဒီဘက်တိုင်းပြည်ဘက်မှာအလွန်တရာအရေးအာဝါဒကောင်းတဲ့ပင်ကြောင်ပင်ကြီးတွေရှိကြပါတယ်တို့အရေးအာဝါဒကောင်းတဲ့ပင်ကြောင်ပင်ကြီးအောင်မှာတရင်မသုံးပါပဲလေကပိလဘောဒီထဲမှာရှိတဲ့ကျိုးတိုကျဲတဲ့အရေးရှိနေတဲ့နေပူတံခံရရတဲ့တိပင်အောင်မှာဘာကြောင့်များမြတ်စွာဘုရားရှင်တရင်သုံးဆန်နေတော်မူပါသလဲတို့ဒီလိုမေးမြန်းလျှောက်ထားလိုက်တဲ့အခါကျတော့မြတ်စွာဘုရားကဘယ်လိုပြန်ပြီးမိတလဲမင်းကြီးအရေးတွေထဲမှာဆွေမျိုးတို့ရဲ့အရေးကအေးချမ်းလာပါလေကွယ်တို့ဒီလိုပြန်ပြီးတော့မိပါနော်မြတ်စွာဘုရားရှင်မိတော်မူတဲ့စကားကိုအကြောင်းပြုပြီးတော့ဝိတ္တုပမင်းကြီးမှာဘယ်လိုနားနေသွားလဲ။ဟောမြတ်စွာဘုရားရှင်ဟာမိမိရဲ့ဇေတော်မျိုးတော်တွေဖြစ်တဲ့ဒါဂီဝင်မင်းသားတွေကိုစောက်ရှောက်လူတွေနဲ့တူတယ်ဆိုဒီလိုနားလည်သွားပြီးတော့မိမိရဲ့တိုင်းနိုင်ငံကိုပြန်လှည့်ပြီးတော့ထွက်ခွာသွားခဲ့ပါတယ်။ဒီလိုနဲ့ဒုတိယအကြိမ်ကြိုးစားပြီးဒုတိယအကြိမ်မှလည်းပဲမြတ်စွာဘုရားရှင်ကမိမိတို့ရဲ့မျိုးနွယ်တွေကိုစောက်ရှောက်တဲ့အနေနဲ့ဒီလိုပဲကျိုးတို့ကျဲတဲ့အရေးအောက်မှာထိုင်ပြီးတော့နေတယ်ဒီလိုတွေ့တော့မြည်ပြီးမြည်တော့မြတ်စွာဘုရားရှင်ကစေမျိုးတဲ့အရေးကအလွန်အေးချမ်းပါလေကွယ်ဒီလိုပဲဆက်ပြီးမြည်တဲ့အခါကျတော့ဒုတိယအကျဉ်းနဲ့ဒီလိုပဲပြန်လှည့်ပြန်သွားတယ်တတိယအကျဉ်းမှာလည်းဒီလိုပဲဖြစ်တဲ့အခါကျတော့ဒီလိုပဲလှည့်ပြန်သွားခဲ့တယ်အာဂါဒအလွန်တရာကြီးနေတဲ့ဝိတ္တုပမင်းကြီးရဲ့စိတ်ဘေးကဘယ်လိုမှအကျိုးမပြေကြဘူးသဒုဒ္ဓအကျဉ်းကြိုးစားပြီးဒီလိုကြိုးစားတဲ့အခါကျတော့မြတ်စွာဘုရားရှင်လည်းမိမိရဲ့တပ်ပညုတဉာဏ်တော်နဲ့လှမ်းကြည့်ပြီးဒီကြိမ်တော့ဘလို့မှမိမိရဲ့ဇေမျိုးတော်ကိုစောက်ရှောက်ဖို့ရမဖြစ်နိုင်တော့ဘူးအတိတ်ကထူထောင်ခဲ့ဘူးတဲ့ကာယကံမစင်ကြယ်မှုမနောကံမစင်ကြယ်မှုဝစီကံမစင်ကြယ်မှုဆိုတဲ့ဒုစရိုက်တရားတွေကအကျိုးပေးဖို့ရန်အတွက်အချိန်တန်ကြပြီးရင့်ကျက်ကြပြီးဆိုတာကိုသိတဲ့အခါကျတော့သရုပ်ထအချိန်မြောက်မှာတော့မြတ်စွာဘုရားရှင်လက်လျှော့လိုက်ပြီးဝိတ္တုပမင်းကြီးလည်းပဲမြတ်စွာဘုရားရှင်ကိုမတွေ့တဲ့အခါကျတော့ကပိလဘောပြည်ထဲကိုဝင်ပြီးတော့မိမိရဲ့ဘိုးတော်ဖြစ်တဲ့မာနန်မင်းကြီးနဲ့အတူတူရှိနေတဲ့ပုဂ္ဂိုလ်အချို့ကိုတော့အသက်ချမ်းသာဝင်ပေးလိုက်ပြီးတော့ဂျန်တဲ့ပုဂ္ဂိုလ်ဒါဂေဝင်မင်းမျိုးမှန်သမျှကိုမွေးကာစခလေးပါမကြံကိုအကုန်လုံးကိုတတ်ဖြတ်ပေးလိုက်တယ်။အမတန်မှကြောက်ဖို့ကောင်းတယ်ဒီလိုမျိုးအပြုအမူကိုဇာတိကြရတဲ့ပုဂ္ဂိုလ်တွေကဘာပြောကြသလဲ။ဩသာကိဝေမင်းသားတွေဝိတ္တုကမင်းသားရေရွယ်စဉ်ကာလကပြုကျင့်ခဲ့ဘူးတဲ့ကံကလေးကတိတ်ကိုတင်းနေလာပါလေ။မပြောပါတော့တဲ့ဒီလိုအမှုကလေးအတွက်ဒီလောက်ထိကလေးစားချီတာကတော့မကောင်းပါဘူးဆိုဒီတို့နဲ့ပြောဆိုတယ်။ကဲဒီခါကျတော့မြတ်စွာဘုရားရှင်ရဲ့နားတော်ကိုရောက်ပြီ။မြတ်စွာဘုရားရှင်ရဲ့နားတော်ကိုရောက်ပြီဆိုတဲ့အခါကျတော့မြတ်စွာဘုရားရှင်ကဆက်ပြီးမိတော်မူတယ်လေ။စေတယံတို့ဒါဂီဝင်မင်းသားတွေအတက်ဖြတ်ခံရတယ်ဆိုတဲ့အကြောင်းကပြစ္ဆုတ်ပံကံကိုကြည့်မယ်ဆိုရင်တော့အဖြစ်တဲ့မဖြစ်ထိုက်တဲ့အမှုကြီးတစ်ခုဆိုတာတော့နားပါလေဒါဂီဝင်မင်းသားတွေဟာပြစ္ဆုတ်ပံကာလဟာစင်ကြယ်တဲ့ကာယကံဝစီကံမနောကံမှုတွေကိုပြုကျင့်နေကြတဲ့ပုဂ္ဂိုလ်ကြီးဆိုတာနားလေသို့တော်လေအတိတ်ဘဝတစ်ခုမှာတင်္ဂါရွာမှာသာဂိဝင်ခုသာဂိဝင်မင်းသားတွေဖြစ်တဲ့ပုဂ္ဂိုလ်တွေကတင်္ဂါရွာတစ်ခုမှာသွားပြီးလူဖြစ်ကြပြီလူဖြစ်တဲ့အခါမှာတစ်ချိန်မှာမြစ်ထဲမှာရှိတဲ့ငါးတွေကိုအစိတ်ခတ်ပြီးတော့တတ်မယ်ဆိုပြီးတော့အလုံးကသဘောတူညီမှုပေးပြီးတော့အစိတ်ခတ်တတ်ချက်ခဲ့တဲ့အကုသိုလ်ကံကြီးကိုထူထောင်ခဲ့ကူးကြတယ်ကာယကံမစင်ကြယ်မှုမနောကံမစင်ကြယ်မှုဝစီကံမစင်ကြယ်မှုဆိုတဲ့မစင်ကြယ်မှုကိုပြုကျင့်ခဲ့ကြတယ်အတွေ့အကြုံဒီကံကရင့်ကျက်ပြီဖြစ်တဲ့အတွက်ကြောင့်ဒီဘဝမှာပြစ္ဆုတ်ပံကာလမှာစင်ကြယ်တော်ညာလေးပဲအတိတ်ကကံရဲ့အကျိုးပေးကအခွင့်သာပြီးရင့်ကျက်ပြီဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးမိမိကိုတတ်ဖြတ်မဲ့ပုဂ္ဂိုလ်ပေါ်လာရတာပဲမိမိကိုတတ်ဖြတ်မဲ့ပုဂ္ဂိုလ်ကိုကြိုးဆိုရင်းမိမိရဲ့ကံကပဲလှုပ်လိုက်တာမဟုတ်ဘူးလားဟုတ်တယ်မိမိတို့ရဲ့ကံကပဲမိမိတို့ကိုတတ်ဖြတ်မဲ့ပုဂ္ဂိုလ်ပေါ်ထွန်းလာအောင်ကိုလမ်းဖွင့်မပေးလိုက်ဘူးလားလမ်းဖွင့်ပေးလိုက်တယ်ဒါကိုအကြောင်းပြုပြီးတော့မြတ်စွာဘုရားရှင်ဟိုတနေရာမှာဓမ္မပဒမှာ
ကာထာလေးတစ်ပုဒ်ဟောတာရှိတယ်နော်။ဒါပြောတယ်လေ။အတ္တနာဤကတံပါပံအတ္တဇံအတ္တတံဘဝံ။ဘိမတတိဒုံမီတဝစီရဝတမမယံမနိ။ဒါပြောတယ်လေ။ကြောက်မှဖြစ်ပေါ်လာတဲ့စိဟာမိမိမိယာဖြစ်တဲ့အဲ့ဒီကြောက်ကိုပဲထိမ့်ဖောက်ဖြစ်စည်းတကယ်သူပဲ။မိမိပြုတဲ့မိမိကြောင့်ဖြစ်တဲ့မကောင်းမှုကံကပဲအဲ့ဒီကံကိုပြုတဲ့လူမိုက်ကိုဖျက်ဆီးတာဖြစ်တယ်။ဘယ်သူကြောင့်ဖြစ်တယ်လို့ပြောစရာလိုသေးလား။မလိုဘူး။မိမိတို့ပြုခဲ့တဲ့ကံကိုမိမိတို့ခံကြရတာပဲ။မိမိတို့ခံရတဲ့အချိန်မှာအသိဉာဏ်ရှိတဲ့ဘဝတစ်ခုရထားရင်တော့ပြုံးပြုံးကလေးနဲ့သာခံကြပြီတော့။ဒါကြောင့်လေထပ်ပြီးတော့မတွန့်ပြန်လိုက်ကြနဲ့။တွန့်ပြန်လိုက်ရင်တော့ဒီကံကအတိတ်တခုထပ်ပြီးတော့အကောင်းသွားလိမ့်မယ်။အနာဂတ်တန်တရာခီးမှာထပ်ပြီးတော့ဒီကံရဲ့အကျွေးတွေကိုမိမိတို့ကပြီးဆန့်ကြရမှာဖြစ်တယ်နော်။မိမိတို့အနေနဲ့ကဒီဘဝရရှိတာကကာယတုစိတ်ဝစီတုစိတ်မနောတုစိတ်လို့ခေါ်တဲ့တုစိတ်ကံတွေကိုထူထောင်ဖြစ်ဖို့ဉာဏ်အတွက်သာမိမိတို့ဘက်ကကြိုးစားဖို့လိုတယ်။မိမိတို့ဘက်ကဒီကာယတုစိတ်ဝစီတုစိတ်မနောတုစိတ်တွေကိုပြုကျင့်ဖို့ဉာဏ်အတွက်ကတော့မိမိတို့ဘက်ကနေအကျိုးစားသင်ဘူးအဲ့တော့မြတ်စွာဘုရားရှင်ခဏကသစိတ်တာသုတ္တမံဘာဆက်ပြီးမိတယ်လဲဆိုရင်မိမိတို့ရဲ့စိတ်မှာလောဘတရားတွေဒေါသတရားတွေမောဟတရားတွေကများစွာမဖြစ်ပဲအနည်းငယ်မျှသာဖြစ်တယ်ဆိုတာသိကြတယ်ဆိုကြစို့မိမိတို့ရဲ့စိတ်ရုပ်နာတဏ္ဍာန်စင်မှာလောဘတရားဒေါသတရားမောဟတရားအိတ်တာမိစရိယမန္မာနတရားတွေဟာအနည်းငယ်မျှပဲဖြစ်တယ်ဆိုတာသိတယ်ဆိုရင်အဲ့ဒီလောက်နဲ့မကြင်နိုင်ကြပါနဲ့ထို့ထက်အလွန်ဒီကိလေသာတရားစုတွေမိမိတို့ရဲ့ယုတ်နံတန်းနံအစဉ်ကနေပေပြက်သွားအောင်ကိုစူးစမ်းအထူးကြစမ်းပါဆိုမြတ်စွာဘုရားရှင်ဆက်ပြီးတော့တိုင်တွန်းပါဒီနေ့အာဟုတုကံတွေကိုပြုကျင့်ကြတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာအနုတ္တိယကိလေသာအစဉ်ကနေပြိယုဌာနကိလေသာကိုကြောင်းရွှေ့ခြင်းဆိုတာရှိတယ်ပြီးယူဌာနကိလေသာအဆင့်ကနေဝိတိတ်ကမအဆင့်ကိုရောက်ရှိတဲ့အခါကျမှဒါလည်းလွန်ကျူးကြတာဖြစ်ပါလေ။ဒီလိုပြီးတိတ်ကမလွန်ကျူးပြီးကျင့်တဲ့အဆင့်တီကိုမရောက်ရှိအောင်မိမိတို့ကဘယ်အကျင့်နဲ့မိမိတို့ကဒါကိုစောင့်ထင်းလို့ရတယ်လေ။ဆိုရင်သာသနာတော်ရဲ့အနှစ်သာရလို့ခေါ်တဲ့တိခါ၃ရက်ထဲကသီလကျင့်စဉ်ကိုဖြူစင်အောင်မိမိတို့ကဖြည့်ကျင့်လိုက်ပြီဆိုလို့ရှိရင်ကာယကံမစင်ကြယ်မှုဝစီကံမစင်ကြယ်မှုဆိုတဲ့ဝိတိတ်ကမလွန်ကျူးပြီးကျင့်တဲ့အဆင့်ကိုမရောက်တော့ဘူးသူတဲ့တန်ချင်းကိုရှောင်မယ်သူ့ဥစ္စာပစ္စည်းကိုခိုးယူခြင်းကိုရှောင်မယ်ကာမမှု၌မှားယွင်းစွာကျင့်ခြင်းကိုမိမိတို့ကရှောင်ကြမယ်ဘုရားစကားပြောဆိုခြင်းကိုရှောင်မယ်ဒီဤတည်းရဲ့တောက်စားခြင်းဆိုတဲ့တောက်စားခြင်းမှုကိုရှောင်ကြမယ်ဆိုလို့ရှိရင်မိမိတို့မှာကာယကံမှုတွေဝစီကံမှုတွေမနောကံမှုတွေမစင်ကြယ်သွားနိုင်ဘူးလားစင်ကြယ်သွားနိုင်တယ်သာသနာတော်ရဲ့အနှစ်သာရလို့ခေါ်တဲ့တိလကျင့်စဉ်တိလတိတ်ခါကိုဖြည့်ကျင့်လိုက်ခြင်းဟာလုံခြုံတဲ့ဘဝကိုပို့ဆောင်ပေးနိုင်တဲ့ကာယကံဖြူစင်မှုဝစီကံဖြူစင်မှုမနောကံဖြူစင်မှုဆိုတဲ့ဖြူစင်မှုကိုမဖြစ်စေဘူးလားဖြစ်စေတယ်ဒါဆိုလို့ရှိရင်တိလကျင့်စဉ်ဟာလွန်တရာမှမျက်နှိုးဖို့ကောင်းတဲ့ကျင့်စဉ်မဟုတ်ဘူးလားဟုတ်တယ်ဒီနေ့ကျမ်းနာပိသက်တွေတိလကိုဖြည့်ကျင့်ကြဖို့ကြိုးစားကြစမ်းပါလုံခြုံတဲ့ဘဝတစ်ခုကိုလိုချင်ကြတယ်ဆိုရင်တော့ဘယ်ဆောက်ရှောက်ကူမှမမျောလင်းကြနဲ့မဖန်တီးကြနဲ့သူဟာသူကံအားလျော်စွာဖြစ်ခဲ့ရင်တောင်မှတတိကြီးကြီးထားပြီးတော့တိလကိုမကြိုးမပေါက်နဲ့ဖြည့်ကျင့်နိုင်ပါမှတကယ်ကိုလုံခြုံတဲ့ဆောက်ရှောက်လုံခြုံတဲ့ဘဝကိုရရှိနိုင်ကြမှာဖြစ်တယ်ကဲမနောကံမစင်ကြယ်ခြင်းဆိုတာကိုတော့ဘယ်အကျင့်နဲ့ဖြည့်ကျင့်နိုင်မယ်ဆိုရင်ရနိုင်တယ်။သာသနာတော်မှာဒုတိယအနှစ်သာရလို့ခေါ်တဲ့တမာတိကျင့်စဉ်ဆိုတာရှိတယ်။တမာဘတ်၈ပါးနဲ့ပရမဇန်တမာတိဒုတိယဇန်တမာတိတတိယဇန်တမာတိသတုဒ္ဒဇန်တမာတိနဲ့တကွတမာဘတ်၈ပါးကိုစိတ်တဝိသုဒ္ဓိလို့ခေါ်တယ်။မိမိတို့အနေနဲ့ခုလိုဖောက်တော့ရတရားစခန်းမှာအနာဘာနာကိုလက်တွေ့သင်ချံကျုပ်ကိုအထုတ်ပြီးဝင်လေထွက်လေကိုထိထိပြီးဝင်သွားတဲ့နေရာထိထိပြီးထွက်သွားတဲ့နေရာလေးကနေစောက်ပြီးဖမ်းပြီးရှုပြီးဝင်လေထွက်လေဝင်လေထွက်လေဒီလိုနဲ့ရှုလို့စိတ်ကတဏှာကြီးတဏှာကြီးကွဲဒီလိုငြိမ်သက်လာပြီးဆိုတဲ့အခါမှာအကြောင်းဒီပြည့်စုံပြီဆိုတဲ့အခါမှာနမိတ်ပေါ်လာပြီးဒီနမိတ်မှာစိတ်ကလေးကပ်ပြီးတော့နေထိုင်နိုင်ပြီ
တဏှာကြီးနေခြင်းနဲ့တဏှာကြီးနေလို့ရပြီတဏှာကြီးကွဲနေခြင်းနဲ့တဏှာကြီးကွဲနေလို့ရပြီတဏှာကြီးနေခြင်းနဲ့သုံးတဏှာကြီးနေခြင်းနဲ့နေလို့ရပြီဆိုတဲ့အခါမှာဒီလိုပฏิဘာဂနမိတ်လို့ခေါ်တဲ့ဒီနမိတ်မှာစိတ်ကပ်ပြီးထားနိုင်တဲ့တဏှာကြီးကာလမှာမိမိတို့စိတ်ဓာတ်ဖြူစင်သွားတယ်မနောတုဇယလို့ခေါ်တဲ့ကောင်းမွန်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်သွားတယ်နှစ်နာရီနေနိုင်နှစ်နာရီစင်ကြယ်ပြီသုံးနာရီနေနိုင်တယ်ဆိုရင်သုံးနာရီစင်ကြယ်ပြီနေတယ်ဆိုတာကိုဒီနေ့ဟောတော့ရအောင်လားဇံဝင်စားပြီးနေနေတဲ့ယောဂီတတော်ကောင်းတွေဘက်ကတော့သဘောပေါက်ပြီးဖြစ်တယ်လို့ဥစဉ်နားလေပါတယ်ဒါကိုကြည့်လိုက်မယ်ဆိုရင်ပေါ့ကာယကံမစင်ကြယ်မှုဝစီကံမစင်ကြယ်မှုကိုတော့တိလတိခါတိလကျင့်စဉ်နဲ့မိမိတို့ကဖြည့်ချင်ကြမယ်အနောကံစင်ကြယ်မှုကိုအလိုရှိတဲ့သူတော်ကောင်းတွေကနောက်တစ်ဆင့်ထပ်တက်ပြီးတော့ဟောတောရသာသနာရိပ်သာကိုလာပြီးတော့ဓမ္မတိကျင့်စဉ်တွေကိုကျင့်ကြံကြိုးကိုအားထုတ်လိုက်မယ်ဆိုရင်တော့မိမိတို့စိတ်တွေဟာအဖြူစင်မစင်ကြယ်သွားနိုင်ကြဘူးလားစင်ကြယ်သွားနိုင်တယ်ဓမ္မတိတိတ်ခါကိုကျင့်ကြံကြိုးကိုအားထုတ်ခြင်းဟာစိတ်ထဲမှာထကြပြီးဖြစ်ပေါ်လာတဲ့ပြိယူဌာနကိလေသာကိုနှိပ်ကွပ်ပယ်ရှားနိုင်တဲ့ကျင့်စဉ်တစ်ခုပဲဖြစ်တယ်။ဒါဆိုရင်တမာတိကျင့်စဉ်ဟာလွန်တရာမှမြတ်နိုးဖို့ကောင်းတဲ့ကျင့်စဉ်မဟုတ်ဘူးလား။ဟုတ်ပါရဲ့ခင်ဗျာ။ဟုတ်တယ်။ကဲတမာတိကျင့်စဉ်နဲ့ပြိယူဌာနခိလီတာလို့ခေါ်တဲ့ထကြတဲ့ခိလီတာကိုမိတို့ကစိတ်မှမဖြစ်အောင်ကိုထိ ंछ ုပ်နိုင်လိုက်ပြီ။ဒါပေမဲ့မိမိတို့ယုံနံတန်တန်အစဉ်မှာအနုတ္တိခိလီတာတွေကတော့ကိန်းကိုပြီးနေကြဈေးသာဖြစ်ပါလေ။သစ္စာပြရှင်တွင်အာသဝတရားကုန်ခန့်တဲ့ယဟန္တာဖြစ်အောင်ကိုကျင့်ကြံကြုတ်ကုအာထုတ်စေခြင်းပါလေ။ဒါကြောင့်လေလုံကြုံတဲ့ဘဝဆိုတာကတော့အာသဝကင်းကွာယဟန္တာဖြစ်သွားတဲ့အချိန်မှာတော့ကာယကံဝစီကံမနောကံမစင်ကြယ်မှုတွေကိုဖြစ်ပေါ်စေနိုင်တဲ့ဘဝလို့ခေါ်နိုင်တဲ့ယုတ်နံကိုရရှိနိုင်တဲ့ဘဝကနေကင်းလွတ်သွားပြီဖြစ်တဲ့အတွက်ကြောင့်ဘုတကယ်လုံကြုံတဲ့အနေထားကိုရောက်ရှိသွားတယ်လို့အဲ့ဒီတော့မှတကယ်ပြောနိုင်တယ်အဲ့ဒီတော့မြတ်စွာဘုရားရှင်ရဲ့သာသနာတော်မှာတတိယအနှစ်သာရလို့ခေါ်တဲ့ပညာကျင့်စဉ်လို့ခေါ်တဲ့ဝိပဿနာကျင့်စဉ်ကိုသီလတည်းဟူသောမြေပေါ်မှာရပ်တည်ပြီးတော့ထူထောင်လိုက်တဲ့သမာဓိကိုခြေခံပြီးတော့မိမိတို့ကယုတ်တရားတွေကိုဟုတ်တိုင်းမှန်စွာသိအောင်မိမိတို့ကကျင့်ကြံကြိုးကိုအားထုတ်ကြမယ်ယုတ်တရားတွေကိုပရမတ်စိုက်အောင်ကိုမိမိတို့ကကျင့်ကြံကြိုးကိုအားထုတ်မယ်ကျုပ်တရားတွေကိုဟုတ်တိုင်းမှန်စွာသိဖို့ရန်အတွက်ဆိုရင်တော့ဓတိလေးပါကမ္မထမ်းနဲ့အကျဉ်းဒီအကျဉ်းဒီနှစ်သက်ရာကိုမိမိတို့ကရှုလို့ဓမ္မတိအချိန်ဝါဒီအကောင်းတဲ့အခါမှာမိမိတို့ရဲ့ခန္ဓာကိုယ်တစ်ခုလုံးမှာယုတ်ကလတ်တည်တည်ပြီးယုတ်ဆိုတာကကလတ်လို့ခေါ်တဲ့အသေးဆုံးအဖွဲ့နဲ့ဖွဲ့စည်းထားခြင်းသာဖြစ်ပါလေ6ဌာန42ကောဌာနမှာရှိနေတဲ့ယုတ်တရားတွေကိုပရမတ်ဆိုင်အောင်သဘောတရားရှင်မျိုး9မျိုး10မျိုးကိုမိမိတို့ကညံနဲ့ထိုးထင်းပြီးတော့ကြည့်ချင်လိုက်နိုင်ပြီတင်းစီနိုင်ပြီဆိုရင်တော့ယုတ်ကိုတည်တဲ့ဉာဏ်ကိုရပြီယုတ်ကိုတည်တဲ့ဉာဏ်ကိုအကြောင်းပြုပြီးတော့နံတရားတွေကိုဆက်လက်ပြီးသိအောင်မိမိတို့ကတမာတိကိုခြေခံပြီးစူးစမ်းအထုတ်မယ်နံတရားတွေကိုဝီတိစိတ်အစဉ်နဲ့မြင်နေအောင်မိမိတို့ကကြည့်မယ်ဝီတိတစ်ခုမှဖြစ်ပေါ်သွားတဲ့စိတ်တက္ကနာတိုင်းမှဖြစ်နေတဲ့စိတ်တက္ကနာတိုင်းမှပါဝင်နေတဲ့နံတရားတွေကိုလည်းမိမိတို့ကသိချေပြီးတော့တင်းစီမယ်ဒါဆိုရင်မိမိတို့ကနာမပရိစေဒဉာဏ်ကိုရရှိပြီဒီခါမှာနာမရူပပရိစေဒဉာဏ်လို့ရရှိနေတဲ့တတော်ကောင်းကဒီယုတ်နံတွေဟာဘယ်လိုအကြောင်းကြောင့်များဖြစ်ပေါ်လာရပါသလဲဆိုပြီးတော့ဒီယုတ်နံတွေကိုဖြစ်ပေါ်စေတဲ့အကြောင်းတရားကိုသိလို့တဲ့စိတ်နဲ့ပစ္စယပရိကဉာဏ်လို့ခေါ်တဲ့ဉာဏ်ကိုရရှိရတဲ့အတွက်ပရိစ္ဆသမုပ္ပါရှုွက်တွေကိုမိမိတို့ကရှေ့ဆက်ပြီးရှုမယ်မိမိတို့အတိတ်ဘဝထွထွကပြည့်စုံပြောင်းထောင်ခဲ့တဲ့ဘယ်ကုသိုလ်ကံကြောင့်ဒီဘဝမှာလူဘဝကိုရရှိတာပဲဆိုပြီးတော့မိမိတို့ကအဟုတ်တိုင်းမှန်စွာတိပီဆိုတဲ့အခါမှာဒီယုတ်တရားဒီနံတရားဒီအကြောင်းတရားအကျိုးတရားတွေကိုအိသဒုက္ခအနတ္တလက္ခဏာကြီးသုံးတန်တင်ပြီးဝိပဿနာတင်တင်ကြီးရှုပြီဒီလိုအိသဒုက္ခအနတ္တလက္ခဏာကြီးသုံးတန်တင်တင်ကြီးရှုလိုက်တဲ့ဝိပဿနာဉာဏ်ဒီရင့်ကျက်တဲ့အဆုံးမှာမေညာပူညာတို့ကပေါ်လာပြီဒီမေညာပူညာတွေကမိမိတို့ယုတ်နံတန်တန်အစင်မှာကင်းဝတ်ပြီးတော့ငုတ်ရှိုးပြီးတော့နေနေကြတဲ့အနုတ္တိယကိလေသာလို့ခေါ်တဲ့လောဘဒေါသမောဟတရားတွေကိုတဆင့်ပြီးတဆင့်ပယ်သတ်နိုင်မှာဖြစ်တဲ့အတွက်ကြောင့်အဲဒီလိုပယ်သတ်နိုင်တဲ့အချိန်မှာအကုသိုလ်တရားတွေကိုဖြစ်စေတတ်တဲ့
ကိလေသာတရားစိုးတွေကိုတဆင့်ပြီးတဆင့်ပယ်ဖြတ်လိုက်နိုင်တဲ့အတွက်ကြောင့်အဲ့ဒီအချိန်မှာလုံခြုံတဲ့ဘဝကိုရရှိသွားကြမှာဖြစ်တယ်။သောတာပန်သူတော်ကောင်းလို့ခေါ်တဲ့သောတာပတ္တိနဲ့သောတာပတ္တိပိုတည်သွားပြီဆိုတဲ့အခါမှာတက္ကဒိဋ္ဌိနဲ့ဝိဇိကိစ္စဆိုတဲ့ဒီကိလေသာတွေကိုချေမုန်းပြစ်လိုက်နိုင်ပြီ။အကျဉ့်မဲ့ဖြတ်တော့ပြစ်လိုက်နိုင်ပြီဖြစ်တဲ့အတွက်ကြောင့်မို့ငါ
ဖြစ်ကြတော့ဘူးဒီလိုကာယသူစိတ်ဝစီသူစိတ်မနောသူစိတ်တွေပဲသူမှာဖြစ်များပြီကာယသူစိတ်ဝစီသူစိတ်မနောသူစိတ်တွေကိုဖြစ်စေတတ်တဲ့ကိလေသာတရားစိုးတွေကိုဒီလိုမဲ့တရားနဲ့တည့်ဖြက်နိုင်လိုက်တဲ့အတွက်ကြောင့်မို့ကိလေသာရဲ့ကျွန်းအဖြစ်ကနေပြီးတော့အဆင့်တစ်ခုလွတ်မြောက်သွားတဲ့ပုဂ္ဂိုလ်ဖြစ်သွားတယ်ဒီနေ့အာလောဟာကိလေသာရဲ့ကျွန်းပြုမှုကိုခံရတဲ့ပုဂ္ဂိုလ်တွေသာဖြစ်ကြပါတယ်ဒီလိုနုတ္တိယကိလေသာဓာတ်ခံတွေထင်ရှားရှိနေတဲ့ဘဝကိုရရှိထားတဲ့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်အကြောင်းညီညွတ်လို့ရှိလို့ရှိရင်တော့ကာယကံမစင်ကြယ်မှုဝစီကံမစင်ကြယ်မှုမနောကံမစင်ကြယ်မှုဆိုတဲ့တရားစိုးတွေကဖြစ်ပေါ်လာနိုင်ကြတဲ့အတွက်ကြောင့်မို့ဒီလချင်းစင်ကိုလက်တွေ့ကြကြကျင့်ဖို့ဒီလချင်းစင်ကိုလက်တွေ့ကြကြကျင့်ပြီးတော့ကာယဒုစရိုက်ဝစီဒုစရိုက်တွေကိုမဖြစ်ပေါ်အောင်ကိုဝိတိတ်ကမကိလေသာကိုချိုးနှိမ်ဖို့မိမိတို့ကကျင့်ကြံကြိုးကိုအားထုတ်ဖို့လိုတယ်။စိတ်ထဲမှာဖြစ်ပေါ်လာတဲ့မနောဒုစရိုက်တွေကိုမိမိတို့ကပယ်ဖြတ်ဖို့ရန်အတွက်တမာတိချင်းစင်ကိုမိမိတို့ကလက်တွေ့ကြကြကျင့်ဖို့လိုတယ်။တကယ်လုံခြုံတဲ့ဘဝတစ်ခုကိုရရှိဖို့ရန်အတွက်ပညာချင်းစင်လို့ခေါ်တဲ့ဝိပဿနာကျင့်စဉ်ဘက်ကိုဆက်လက်ပြီးတလန်းနိုင်ဖို့ရန်အတွက်မလိုရမလဲကာမဂုဏ်အာယုန်တွေကိုဖယ်ရှောင်ပြီးတော့တရားစခန်းတွေကိုလာရောက်ပြီးတရားအထုတ်ဖို့လိုတယ်ဒီတဲ့အလွန်ပိုပြီးစွမ်းနိုင်ရင်တော့အမျိုးသမီးတွေကသီလရှင်ဖို့အမျိုးသားတွေကရမ်းပြုပြီးတော့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုကျင့်ကြံကြိုးကိုအထုတ်ကြဖို့တော့လိုတယ်ဒီလိုအထုတ်တဲ့ကျင့်စဉ်ကိုကျင့်ကြံခြင်းဟာကာမဂုဏ်မှထက်မြောက်ကြောင်းကျင့်စဉ်ဖြစ်တဲ့အတွက်និခမဓက္ခံនិခမကျင့်စဉ်လို့ပြောလို့ရတယ်။ဒီလိုនិခမဓက္ခံကိုဖြစ်ထုံးစေခြင်းတဲ့အတွက်ကြောင့်ဘောင်ဇေရောကြီးတရားသိမ့်တဲ့အခါအမြဲတမ်းသိမ့်လေးရှိတဲ့ဂါထာလေးနဲ့ဒီနေ့အားလုံးပဲတရားသိမ့်ကြစို့။ဟေဒွာကာမေတပ္ပိစိန်တုတန်တော်ကံပြီးသာစိန်တကာဒေတုမေပြအနုတိခါဝောတပ္ပိစိတာသူပေတလာတန်တော်ဖျားလျာပစ္စည်းကနှင့်အရိယာနွယ်လောင်းဟိုတို့ရှိကသူတော်ကောင်းတို့သည်ဂံဘီရစိန်တကာနည်းနည်းတည်းတသဘောတွေကိုနည်းနည်းစွာချမ်းဆင်းချမ်းကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမေရှိကပြုဖန်ကုသိုလ်ခံတို့စီမံထောက်မှလျောက်ရာသာညာလာဇနီးသေးကြည်ကြီးငယ်နှင့်ဤနွယ်ရောယူကိုတော်တို့ပိုင်သာသည့်ကာမဝတ္ထုစုစုတို့ကိုဟေတွာငါတို့ပိုင်ညာဤကာမတရားတို့သည်ညာနေဆက်ဆံမိတွေကဝန်ချံရန်တွေကမြောင်များတကယ်ကိုချောင်းလန်းပွေဒီပါတကားဟုကျောင်းအားတော်ညာချွေလလွတ်ကြီးဆွန်ပေတော်မူကြကုန်သည်ဖြစ်၍သဗ္ဗေစိန်သူကရဝါဒသမာရဟုကိစ္စများမြောင်လူတို့ဘဝနှောင်းကိုလွတ်အောင်ကျုံးလျက်ယုံကံထွက်၍နှစ်သက်ရှင်လန်းရှင်ဟံပြု၍ဒေါထတော်မူကြလေကုန်ပြီဒုမေတိမြတ်နေကမာတအာတယဟုဇန္တာကိန်းအောင်တင်သူတော်ကောင်းတို့သည်လည်းပဲသဗ္ဗေစီတာဝုထုကာမဟုသမျှမဘယအရာကျုံးလျက်ယုံကံထွက်ကြကုန်သည်ဖြစ်၍သူဘေးသလားစာမီတာမီပြကုန်မင်ပုံတွင်တို့ချစ်ခင်လေးမြတ်နေတဲ့အတော်သီလကိုစီကိုငါရှိကြကုန်သည်ဖြစ်၍ဒေထုပြလျာပစ္စည်းကနှင့်ရိယာတွင်လောင်းဟုတို့ရှိကသူတော်ကောင်းတို့ကိုအနုတေခါဝေါ်တုလိုက်ကစင်တရာကိုစင်ကမသွေအာထုတ်နိုင်ကြပါစီကုန်တည်ကဲအမြပြေပြေကြစို့အလုံးနဲ့မစင်နဲ့လိုက်ပြီးဆိုကြရအောင်မေတပြည့်တော်ဤဤတံပုံညာဤနေ့ဤရ၌ပြုလို့ရသောကောင်းမှုကုသိုလ်သည်အတဝဲခရာဝံအတဘောတရားတို့ဤဂုံညာဖြစ်ပါစေတည်းမေတပြည့်တော်ဤ
อีดันปุญญะอีนิอีเย่นัยอีลุยาโตกามุกุตุติနိဗ္ဗာဏတနိဗ္ဗာဏတို့ရောက်ခြင်း၏ပစ္စယောအကြောင်းထောက်ပံ့သည်ဘောတုဖြစ်ပါစေတည်းမမမမတပြည့်တော်၏ဘုံညပါကံဤနေ့ရဲ့၌ပြုလို့ရသောကောင်းမှုကုသိုလ်၏ဖို့ပါကကိုတဘာတတနံခတိင္ကုံသောတတဝါတို့အားဘာစီမိအမြတိဝေပါယိဒေတတိထိုတတဝါတို့သည်မေတပြည့်တော်နှင့်ဓမ္မံသတ္တုထမြာဘုံညာဘာကံကောင်းမှုကုသိုလ်ဤဖို့ပါကကိုယဗန္တုရရှိကြပါစေကုန်တည်သာဓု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 